အားလုံးမင်္ဂလာပါဒီကာလမှာကျွန်တော်တို့ခါတိုင်းထက်ကျွန်တော်တို့ရဲ့နှုတ်ရှာပါဇက်ကိုအထူးသဖြင့်ဂရုစိုက်ရမယ့်ကာလဖြစ်ပါတယ်ဆိုတော့ခါတိုင်းထက်ကျွန်တော်တို့ဒီကာလမှာကျွန်တော်တို့ရဲ့နှုတ်ရှာပါဇက်ကထွက်တဲ့စကားလုံးတွေကျွန်တော်တို့ပြောချင်းဆိုချင်းတွေအားလုံးကိုကျွန်တော်တို့အထူးသဖြင့်ဂရုစိုက်ရမယ့်ကာလဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အခုနှုတ်ကထွက်တဲ့စကားတွေအားလုံးကလေထဲမှာပျောက်မသွားဘူးဆိုတာလေးကိုအားလုံးကိုသိစေချင်ပါတယ်။ကျွန်တော်အခုပြောနေတဲ့စကားတွေနော်ကျွန်တော်တို့ပြောထုတ်လိုက်တဲ့စကားတွေအားလုံးကလေထဲမှာပျောက်မသွားဘူးသိပ္ပံပညာရှင်တွေရဲ့စမ်းသပ်ချက်အရာကျွန်တော်တို့ပြောတဲ့စကားတိုင်းရဲ့အကျိုးကထင်ရှားတယ်ဆိုတာကိုတွေ့ရတယ်လို့ကျွန်တော်တို့သိရပါတယ်ကောင်းတဲ့စကားတွေအားလုံးဟာကောင်းတဲ့အရာတွေဖြစ်လာပြီးတော့မှမကောင်းတဲ့စကားတွေပြောလိုက်မိရင်သင်မသိပေမဲ့အဲ့ဒီမကောင်းတဲ့စကားရဲ့အကျိုးသက်ရောက်မှုကိုခံစားရတယ်ဆိုတော့ကိုကျွန်တော်တို့ YouTube မှာပဲဖြစ်ဖြစ်ကျွန်တော်တို့သိပ္ပံပညာရှင်တွေရဲ့စမ်းသပ်ချက်တွေလေ့လာချက်တွေကိုကြည့်ရင်သိနိုင်ပါတယ်ဒါကြောင့်ဒီကာလမှာအထူးသဖြင့်သင်ရဲ့နှုတ်ရှာပါဇက်ကိုအထူးဂရုစိုက်ရမယ့်ကာလဖြစ်တယ်ဆိုတာလေးကိုဒီနေ့မှာကျွန်တော်အားပေးချင်ပါတယ်ကျွန်တော်တို့ဒီအခုလက်ရှိကာလကြီးကအင်မတန်မှနော်စိုးရွားတဲ့ကာလဖြစ်ပါတယ်အင်မတန်မှနော်ကျွန်တော်တို့ခက်ခဲရာကာလဖြစ်ပါတယ်တစ်ဖက်မှာလည်းနော်စစ်ဘေးတစ်ဖက်မှာလည်းကျွန်တော်တို့ကပ်ဘေးတစ်ဖက်မှာလည်းအစာရေစာခေါင်းပါခြင်းဘေးမျိုးစုံကျွန်တော်တို့ဒါရင်ဆိုင်ဖြတ်သန်းနေရတဲ့ကာလဖြစ်ပါတယ်အားလုံးအတူတူရင်ဆိုင်နေရတဲ့ကာလဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရှောင်ရှားရမယ့်အရာတွေကိုအထူးသတိပြုပြီးတော့ရှောင်ရှားရမယ့်ကာလဖြစ်တယ်အဲ့ဒီရှောင်ရှားရမယ့်အရာတွေထဲမှာရုပ်ရင်းကြမ်းတမ်းတဲ့စကားတွေအနုလက္ခဏာဆန်တဲ့စကားတွေညီးတွားတဲ့စကားတွေတနည်းအားဖြင့်နော်ညစ်ညူးတဲ့စကားတွေဆဲဆိုတဲ့စကားတွေအထူးသဖြင့်လုံးဝကျွန်တော်တို့ရဲ့နှုတ်ရှာပါဇက်ကနေပေးမထွက်မိဖို့အရေးကြီးတယ်ဆိုတာလေးကိုဒီနေ့မှာကျွန်တော်ဝင်ငှချင်ပါဒါကြောင့်သင်ရဲ့နှုတ်ရှာပါဇက်ကိုအထူးသဖြင့်ဂရုစိုက်စေခြင်းနဲ့ညီကိုမောင်နှမတို့ဟာလေလုယာအဲ့တော့ဒီနေ့ကျွန်တော်တို့နှုတ်ရှာပါဇက်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အတူတကွစင်ကျင်ခွန်အားယူသွားဖို့ဖြစ်တယ်လေ့လာသွားဖို့ဖြစ်ပါတယ်လွတ်မြောက်ခြင်းတရားဒေသနာမနက်ပိုင်း10နာရီအစီအစဉ်ကနေပြီးတော့မှသင်ကိုပြန်လဲကြိုးဆိုပါတယ်ကျွန်တော်နာမည်ကတော့ပေါ်ပြည့်စုံလို့ခေါ်ပါတယ်ဧဝံဂေလိဆရာတယောက်ဖြစ်ပါတယ်အခုကျွန်တော်တို့ဒီကာလမှာနော်လူတွေအားလုံးကဝမ်းနေကြတာဖြစ်တယ်လူတွေအားလုံးကစိုးရိမ်ကြောင့်ကြချင်းများစွာနဲ့အသက်ရှင်နေကြတာဖြစ်တယ်လူတွေအားလုံးကနော်ဘယ်အချိန်များနော်ဒီဘယ်လိုပြောမလဲဆိုတော့ကြောက်စရာကောင်းတဲ့အခြေအနေတွေရင်ဆိုင်ရနိုင်မလဲဆိုတဲ့စိတ်နဲ့စိုးတက်ထိတ်နဲ့အသက်ရှင်နေတဲ့ကာလမှာအားလုံးရဲ့အသက်တာမှာလွတ်မြောက်ခြင်းရဖို့အတွက်ကျွန်တော်ကနော်မနက်ပိုင်း10နာရီမှာတစ်ချိန်ည9နာရီမှာတစ်ချိန်ကျွန်တော်နော်နှုတ်ကပတ်တော်အားဖြင့်ဝေငှတိုက်တွန်းခွန်အားပေးနေတာဖြစ်ပါတယ်ဒါကြောင့်သင်ကိုဒီလွတ်မြောက်ခြင်းတရားဒေသနာအစီအစဉ်ကနေပြီးတော့မှပြန်လဲကြိုးဆိုပါတယ်ခေါင်းစဉ်ကိုကလွတ်မြောက်ခြင်းဖြစ်တဲ့အတွက်ကြောင့်ညီကိုမောင်နှမတို့အာယုံစိုက်ပြီးတော့မှတေးသေးချာချာသင်ရဲ့အသက်တာအတွက်ခံယူပါတေးချပေါ့သင်လွတ်မြောက်ရတဲ့အခွင့်ကိုဘုရားခင်ပြင်ဆင်ပေးမှာဖြစ်တယ်ဟာလေလုယာညီကိုမောင်နှမတို့ကျွန်တော်ရဲ့အသက်တာထဲမှာလွတ်မြောက်ဖို့လိုတယ်နော်လွတ်မြောက်ဖို့လိုတယ်လူဟာလေမလွတ်မြောက်ရင်အသက်ရှင်ဖို့မလွယ်ဘူးတချို့တွေကနော်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့မှခြုံနှောင်ခြင်းတွေခံစားနေရတယ်တချို့ကအနာရောဂါနဲ့ပတ်သက်ပြီးတော့ခြုံနှောင်ခြင်းတွေခံစားနေရတယ်တချို့ကနော်ဒီ relationship နဲ့ပတ်သက်ပြီးတော့မှခြုံနှောင်ခြင်းတွေခံစားနေရတယ်စာတမနဲ့ရဲ့ခြုံနှောင်ခြင်းတွေခံစားနေမြည်တော့ဘဲခြုံနှောင်ခြင်းမျိုးခံစားနေရပါစေဒီကနေ့နှုတ်ကပတ်တော်ကသင်ကိုလွတ်မြောက်ခြင်းပေးမှာဖြစ်တယ်ဟာလေလုယာနှုတ်ကပတ်တော်ကသင်ကိုလွတ်မြောက်စေမယ်တမန်တရားကသင်ကိုလွတ်မြောက်စေမယ်တမန်တရားကိုသိ၍တမန်တရားအားဖြင့်ထိုသူတွေကလွတ်မြောက်ကြတာဖြစ်တယ်ဒါကြောင့်ညီကိုမောင်တို့ဒီကာလမှာ
ဒီကာလမှာကျွန်တော်တို့နှုတ်ကပတ်တော်ကိုများများကျွန်တော်တို့ခံယူရမယ်အကောင်းဆုံးသောကာလဖြစ်တယ်အာမင်ဟာလေလုယာသင်ရဲ့နှလုံးသားကွက်လက်ထဲမှာနှုတ်ကပတ်တော်ကိုသုံးမိပါနှုတ်ကပတ်တော်ကိုနေရာပေးပါနှုတ်ကပတ်တော်ကိုအချိန်ပေးပါနှုတ်ကပတ်တော်နဲ့များများအသက်ရှင်ပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်စကားများများပြောရင်တက်လိမ့်နေကက်လာတော့ sorry နော်နှုတ်ကပတ်တော်ကိုများများအချိန်ပေးဖို့ဖြစ်တယ်ဒါကြောင့်နော်ကျွန်တော်တို့ဒီကွက်လက်ထဲမှာကျွန်တော်အများအားပြောပါတယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာနေရာယူတဲ့အရာကဘာဖြစ်နေမလဲအဲ့ဒါကိုဂရုစိုက်ပါအဲ့ဒါကိုဂရုစိုက်ပါသင်ရဲ့နှလုံးသားထဲမှာသင်ရဲ့စိတ်ထဲမှာနှုတ်ကပတ်တော်ရှိရင်ရှိမရှိရင်နှုတ်ကပတ်တော်နဲ့ဆန့်ကျင်တဲ့အရာရှိလိမ့်မယ်အဲ့တော့နော်နှုတ်ကပတ်တော်ကသင်ရဲ့နှလုံးသားထဲမှာရှိမယ်ဆိုရင်နှုတ်ကပတ်တော်အားဖြင့်ပေါက်ဖွာလာတဲ့နော်အကျိုးရလဒ်တွေကိုသင်ခံစားရမှာဖြစ်တယ်နှုတ်ကပတ်တော်အားဖြင့်ပေါက်ဖွာလာတဲ့အကျိုးရလဒ်တွေကဘာလဲလုံးဝကြောက်ရွံ့ခြင်းကင်းတယ်အာမင်ဟာလေလုယာစိုးရိမ်ခြင်းကင်းတယ်အာမင်ဝမ်းနဲ့ခြင်းထဲမှာဝမ်းမြောက်နိုင်တယ်နော်အခြေအနေပေါ်မှာမရက်တည်တော့ဘူးဖခင်သခင်ရဲ့ဂတိတော်ကိုစွဲကင်ပြီးတော့မှယုံကြည်ခြင်းအပြည့်နဲ့အသက်ရှင်တတ်လာတာဖြစ်တယ်ဟာလေလုယာအဲ့ဒါကနှုတ်ကပတ်တော်ရဲ့နော်ဒါပေါက်ဖွားခြင်းအကျိုးပဲအဲ့တော့နှုတ်ကပတ်တော်မရှိဘဲနဲ့တခြားအရာတွေရှိမယ်ဆိုလို့ရှိရင်သင် Facebook တွေသုံးပြီးတော့မှနော်ဟိုသတင်းတွေကြည့်ဒီသတင်းတွေကြည့်လို့ဆိုသင်ရဲ့အထက်မှာဘာတွေပဲရှိမလဲဆိုတော့တရက်စိုးရိမ်ခြင်းတွေရှိလာမယ်နော်ကြောက်လန့်ခြင်းတွေရှိလာမယ်နော်တိမ်ငယ်ခြင်းတွေရှိလာမယ်အားမလို့အားမရဖြစ်ခြင်းတွေရှိလာမယ်စိတ်မချခြင်းတွေရှိလာမယ်ဟာငါဘလို့အသက်ရှင်ကောင်းမလဲဆိုပြီးတော့မှသင်ရောက်ရက်ခတ်နေလိမ့်မယ်ဟေးဖခင်သခင်ကဒီကာလမှာနော်သင်ကိုအဲ့လိုရောက်ရက်ခတ်နေတဲ့အသက်တာမျိုးနဲ့အသက်ရှင်စေချင်တာမဟုတ်ဘူးစိုးရိမ်ခြင်းကင်းစွာနဲ့တန်တရားကင်းစွာနဲ့စိတ်ချမှုအပြည့်နဲ့အသက်ရှင်ရတဲ့အသက်တာကိုဘုရားခင်ကဖြစ်စေခြင်းတာဖြစ်တယ်ဟာလေလုယာမှန်တယ်ဒီကာလမှာအစင်မပြေဘူးနော်တစ်ဖက်မှာစစ်ဘေးလည်းရှိနေတယ်တစ်ဖက်မှာနော်ဟိုဒီကယောဂဘေးတွေလည်းရောက်နေတယ်နော်အစာရည်စာတွေလည်းခေါင်းပါနေတယ်ကုန်စည်နှုန်းတွေလည်းအစင်မြင့်တက်နေတယ်အခြေအနေကိုကြည့်ရင်အခြေအနေကတခုမှမကောင်းဘူးဒါပေမဲ့ငါဖျားငါနဲ့အတူရှိတယ်ငါဖျားငါအသက်တာထဲမှာရှိတယ်ငါဖျားငါကိုမဆမယ်ငါဖျားငါကိုကောင်းချီးပေးမယ်ငါဖျားငါကိုလွတ်မြောက်စေမယ်ငါဖျားငါကိုကဲတင်မယ်ငါဖျားငါရဲ့အနားမှာရှိနေတဲ့အတွက်ကြောင့်မလို့အခြေအနေဘလောက်ဆိုးသေမင်းရဲ့အရေးလွှမ်းမိုးသောဂျိုင်ထဲကိုရှောက်သွားရဆိုလဲဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကားကိုတော်သည်အကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍လန်ဒန်တော်နှင့်တော်ဝေးတော်သည်အကျွန်ုပ်ကိုချမ်းသာစေပါ၏ဟာလေလုယာဟာလေလုယာအဲ့ဒါကနှုတ်ကပတ်တော်ရှိခြင်းရဲ့တတ်တယ်ပဲညီကိုမောင်နှမတို့ကျွန်တော်ပြောမယ်နှုတ်ကပတ်တော်မရှိဘဲနဲ့သင်ဘလို့မှစိုးရိမ်မှုကင်းစွာနဲ့အသက်ရှင်ဖို့မဖြစ်နိုင်နှုတ်ကပတ်တော်မရှိဘဲနဲ့သင်ဘလို့မှဖခင်သခင်ရဲ့ဂရုတော်ကိုဆွဲလန်းဖို့မဖြစ်နိုင်အဲ့တော့နှုတ်ကပတ်တော်လိုအပ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီကာလမှာတော့တခြားအရာတွေနဲ့အချိန်ကုန်မဲ့အစားနှုတ်ကပတ်တော်နဲ့ပဲအချိန်ကုန်ရအောင်တော့တခြားအရာကိုအာယုံစိုက်မဲ့အစားနှုတ်ကပတ်တော်ကိုပဲအာယုံစိုက်ကြပါစို့တခြားအရာကိုအချိန်ပေးမဲ့အစားနှုတ်ကပတ်တော်ကိုပဲအချိန်ပေးကြပါစို့ဟာလေလုယာဟာလေလုယာဆိုတော့တုတ်တန်ကျမ်းထဲမှာဘာပြောလဲတမန်တရားကိုဘာပြောလဲတမန်တရားကိုဝယ်လို့နော်မယောင်းနဲ့ဆိုပြီးတော့မှတမန်ကျမ်းစာမှာပြောထားတယ်ဟုတ်တယ်နော်โอเคကျွန်တော်တုတ်တန်ကျမ်းအခန်းကြီး23မှာအခန်းကြီး23အခန်းငယ်23မှာဘာပြောလဲတမန်တရားကိုဝယ်လို့မယောင်းနဲ့ပြန်ပြောမယ်နော်တမန်တရားကိုဝယ်လို့မယောင်းနဲ့ဟိုတနေ့ကတော့ကျွန်တော်ဒီအကြောင်းအရာကို Zoom မှာကျွန်တော်ဝင်ငါရင်းနဲ့ကျွန်တော် page မှာကျွန်တော်ပြန်ပြီးတော့မှ share ထားပါသေးတယ်ဆိုတော့တမန်တရားကိုဝယ်ဆိုတော့ဘာကိုပြောချင်တာဘယ်လိုဝယ်ရမှာလဲတမန်တရားကိုဘယ်လောက်ပေးပြီးဝယ်ရမှာလဲနော်ဘယ်လိုဝယ်ရမှာလဲတမန်တရားကိုမယောင်းနဲ့ဆိုတော့ဘာကိုပြောချင်တာလဲညီကိုမောင်တို့မတို့ဒီအဒိတ်ဒီကျမ်းပိုက်လေးကကျွန်တော်တို့ငယ်လေးကလေးကကျွန်တော်တို့ကြားဖူးတဲ့ကျမ်းပိုက်လေးဖြစ်တယ်ဟုတ်တယ်နော်ဒါပေမဲ့တော်များများကဒီတမန်တရားကိုဝယ်လို့မယောင်းနဲ့ဆိုတဲ့ကျမ်းပိုက်လေးရဲ့အဓိပ္ပာယ်ကိုမသိကြဘူးဒီနေ့ကျွန်တော်ပြောပြမယ်ညီကိုမောင်တို့ဒီခုဒီခေတ်ဒီကာလမှာဆိုလို့ရှိရင်တမန်တရားကိုဝယ်ဖို့အကောင်းဆုံးချိန်ကာလပဲနော်တမန်တရားကိုဘလို့မှဟိုရောင်းဖို့မသိတဲ့အချိန်ကာလဖြစ်တယ်ဘာကြောင့်လဲဆိုလူတော်များများကတမန်တရားကိုရောင်းမိလို့ဆုံးရှုံးကြတယ်တမန်တရားကိုရောင်းမိလို့သူတို့ရဲ့အသက်တာထဲမှာပိုခက်ခဲလာကြတယ်တမန်တရားကိုရောင်းမိတဲ့အခါမှာသူတို့ရဲ့အသက်တာထဲမှာဘာမှမရှိတော့အဲ့တော့ဘာကိုပြောချင်တာလဲဆိုတော့ကျွန်တော်ပြောပြမယ်ညီကိုမောင်တို့တမန်တရားကိုဝယ်ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ပစ္စည်းတစ်ခုဝယ်တဲ့အခါမှာ
Eddie Pisigo, Yapo, Eddie Pisi, Eddie Pisine, Titan, and Tambu, General Piara Pit. How do you know? Oh, Masojazo, General, Jetan the Boo, and Masojazo, Jetan the Boo, DJ with the Boo, General Women, so ye, DJ, Tambu, General Pagani, Pichiar. Pichiar, my DJ ga, Shia Day, Genoga Shia Pia. DJ got the town day, Genoga the town beer, the town pay like ma, DJ go to Yashi. A day bega palace or DJ neck, Genosima, she de Passane, Lele light up it. The Niapi, the Matiago, well, look your agapago, Piogina, less so ye, the Matia, a chain pay kinda. Tamadiago Jueche Kaina, Tamadiago Japo to Babe, Pia, Babe, Pia, Babe, Loya, a chain shady pizzy, a chain machidi pizzy, Tamadiago Ja, you poor pionida. Not in Piaconji Babazi, Piaconji Babazi, Tamadiago Japo to a thing, a chain go to Pilayama. Tamadiago Japo to a logo Piatin, Pilayama. Tamadiago Japo to a no, I think we don't think Toyam. Tamadiago Japo to a thing Patoyam, check out in Toyam, a table upon it. Tamadiago Japo to a thing at Tambo, she's there so that Yarigone, solo thing, solo yam, Tamadiago, where am I? Tamadiago, Pansayame, Tahu Piora, oh, Pancho Tamadiago, where Kaina lay, Nico Manuaro, Chenobu Wamani, Shue Machilo Pit, Moe Machilo Pit. The child sees it also a machine, Yadere, Dabi met Tamataya, Machilo, lowa, Majababu, Nico Maunamaro, Tamataya, Machine, so show me. Tamadiago theory to the Yadi Trogo, Lumia Sirelo, Tamajanza, Jita, ain't down here, a similar Eddie ain't down here, a similar Baja, a similar Villa, Tamadia Machilo. No, the need, no, a muta at the Tarimala Tamadia Mashi, a mutami at the Tarimala Tamadia Mashi de Kama, Tamadia Mashi de Kama, Bareshi, Zati Beshi. Tamadia Neamayu, Pania Jule, Zati Benia Jude, Matamare, Yari Nia Jude, say so daughter touching in Nia Jude, Naman Surari Nia Jude, Manari Nia Jude, Atari Nia Jude, Bata Adi Atari, Manari Nia Jude, Lesoye, Tamatia Pianida. Chino, that's all. Tamadiaga, a year, Nico Maunamaro, Tamatia. No? No, Lungeri Baja, Jessie to Ajale. Will see what Emma Bajan shall to Ajale, Lungeri Palo, so shown Jadale. Tamadia Mathibu, Tamadia Mathilo, so shown Jara. Tamadia Mathilo, Lelue to Ajara. Tamadia. Nico Maunamaro. That's all. Tamadia, Plow Yegi, Chino, Tamadia, a Yegi, that's all. Just Piakia Purana. Tamadiago, Weba. Tamadiago, a Yinshita on look. Tamadia, Yata on look. Tamadia, she maybe Tamadia, Yatabi, Tamadiane, Attention, Telabi, so ye, Eddie Lu, Penny, Ayao, Yoma, Benini. Toma Benini, Minglashi, Bajanazala, Thuya at the Tarima, Tamataya Shini, Tamatiane attention Dalare, Tamadiane Toala Dalare, Tamadiane Pioso Dalare, Tamatiane and ye, some pet Dalare, Tamatiane and ye, a low Dalare Kama, Yoma Benini, Toma Benini, Benia, Beshao, Eddie Duha, a mima pibene, all gone Pia Kungo, Pia Kinga, Pusin Bida Pit, hallelujah. That's all Tamadiago people, that's all Piakan up your Genopia and Nico Monomaro. Payata Kinley, generally at that time, Mali. A count only go pissy chin des Santabe, she there. Ludai upon my Piaskin, Gima Jensi, she, Ludai upon my Piatakin ha. No, a count on Jensi, she, Dignate, Nico Monoro, low, say Damajana, Piaskin, think on my Gima Jensi, she. Piaskin think with Gima, so I don't you chin. Then Loma, Pimme, Kesare, and Naji, she did it. Hallelujah, Nico Monoro. At the Dano, I mean the Lulu thing Kanzani Yabadala. I mean Larine Pini the Lulu thing Kanzani Yabadala. The at the Daha, the Adamla, or Atashia, Pimbella, the Kanzani Yagala. Digne, Leo watch at the Kudido Yagapaza, Tama, the Yago thing Lu Anida. Hallelujah, Hallelujah, Tamaria. That's all.
တမန်ကျမ်းစာမှာပြောတယ်လူအပေါင်းတို့သည်ကယ်တင်ခြင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဖျားသခင်အလိုတော်ရှိတယ်ဒါကြောင့်ကျွန်တော်တို့ယုံကြည်သူခရစ်ယာန်ရဲ့အသက်တာဆိုတာကကယ်တင်ခြင်းရယုံနဲ့မပြီးဘူးညီကောင်မောင်နှမတို့ကယ်တင်ခြင်းရယုံနဲ့မပြီးဘူးကယ်တင်ခြင်းရယုံနဲ့အဆင်မပြေဘူးကယ်တင်ခြင်းရယုံနဲ့ဘဝနော်ဟိုခရစ်ယာန်အသက်တာကြီးကပြည့်ပြည့်စုံသွားတာမဟုတ်ဘူးကယ်တင်ခြင်းရပေမဲ့တမန်တရားမသိရင်အဲ့ဒီယုံကြည်သူအသက်တာကအချိန်မရွေး best life ဖြစ်သွားနိုင်စရာအကြောင်းရှိတယ်အချိန်မရွေးနောက်ပြန်လှည့်သွားနိုင်စရာအကြောင်းရှိတယ်အချိန်မရွေးဆုံးရှုံးသွားနိုင်စရာအကြောင်းရှိတယ် hallelujah hallelujah ဒါကြောင့်နော်ကယ်တင်ခြင်းတို့ရောက်၍တမန်တရားကိုသိဖို့ဖျားသခင်အလိုတော်ရှိတယ်ဆိုတော့အဲ့ဒါကိုပြောချင်တာပြည့်စုံတဲ့အသက်တာဖြစ်လာဖို့အတွက်ကတမန်တရားသိကိုသိမှဖြစ်မယ် hallelujah ဒါဆိုတမန်တရားသိဖို့အတွက်ဘာလုပ်ရမလဲအချိန်ပေးရမယ်နော်ကျွန်တော်တို့ဒီနေ့ကျွန်တော်တို့အမှုတော်ဆောင်နေဒီနေ့အများကြီးတမန်တရားသိဖို့အများနဲ့ဝင်ငှနေတာကျွန်တော်ဆိုမနက်10:00 နာရီတစ်ချိန်နော်ညနေ9:00 နာရီတစ်ချိန်ကျွန်တော်ဝင်ငှတယ်ပြီးရင် Zoom မှာကျွန်တော်တို့ညတိုင်းရှိတယ် Zoom မှာည8:00 နာရီတိုင်းပုံမှန်ရှိတယ်ကျွန်တော်တို့နော်ညတိုင်းကျွန်တော်တို့ကျန်းစာညတိုင်းတစ်ခန်းဖတ်တယ်ဖတ်ပြီးတော့မှအဲ့ဒီတစ်ခန်းကိုကျွန်တော်တို့စင်ကျင်တယ်လေ့လာတယ်ခွန်အားပေးတယ်တိဆောက်တယ်တမန်တရားအရေးအရင်ကြီးတော့ပတ်စံနေကိုရောင်းရှာပတ်စံနေတိမ်ပေါင်းတောင်းနေကြီးချမ်းသာတယ်ထောင်နေကြီးချမ်းသာတယ်ဒါပေမဲ့တမန်တရားမသိရင်အဲ့ဒီသူရဲ့အသက်တာကလေဝမ်းနဲ့ချင်းနဲ့ဘလို့မှမကင်းလွတ်နိုင်ဟာပတ်စံနေမိုးလောက်ထိအောင်ချမ်းသာနေပေမဲ့ तू အိတ်မပြောနိုင်ဘူး तू စိတ်မချနိုင်ဘူးဘာကြောင့်လဲတမန်တရားမသိဘူးတမန်တရားမသိတဲ့သူတယောက်ရဲ့အသက်တာမှာ तू တဘာကိုချီနှောင်ဖို့အရန်လွယ်တယ်တမန်တရားမသိရင် तू တဘာကိုအကောက်ကြံဖို့အရန်လွယ်တယ်တမန်တရားမသိရင်ဒုစရိုက်လှုပ်ဖို့အရန်လွယ်တယ်တမန်တရားမသိရင်ကိုယ့်ရဲ့နော်အမျိုးသမီးကိုယ့်ရဲ့အမျိုးသားကိုနော်ဘယ်လိုပြောမလဲဆိုလို့ရှိရင်ဒါဟိုမချစ်တတ်တော့ဘူးတမန်တရားမသိတဲ့အခါမှာမျိုးစုံဆုံးရှုံးနေညီကိုမောင်နှမတို့ဒါကြောင့်တမန်တရားတင်တကယ်အမိမဖြစ်ဘဲနဲ့ဥကောင်းဖြစ်စေခြင်းလားတင်တကယ်ဘဝမှာအောင်မြင်ခြင်းလားတင်တကယ်ဘဝမှာဘုရားသခင်ရဲ့အလိုတော်နဲ့အညီအသက်ရှင်ခြင်းလားအလင်းဖြစ်ခြင်းလားဘုန်းတော်ထင်ရှားတဲ့အသက်တာနဲ့အသက်ရှင်ခြင်းပါသလားတမန်တရားကိုသိအောင်အရင်လို့တမန်တရားကိုသိသွားရင်လေသိယုံမဲမဟုတ်ဘဲနဲ့အဲ့ဒီတမန်တရားအတိုင်းအသက်ရှင်ပြီးတော့မှတမန်တရားကသိရဲ့အထဲမှာသက်ဖြစ်လာဖို့အရေးကြီးတယ်အသက်ဖြစ်လာရမယ်တမန်တရားကသင်ရဲ့အထဲကနေရှင်သန်လာရမယ်တမန်တရားကသင်ရဲ့အထဲကနေထင်ရှားရမယ်ဒါကြောင့်ညီကိုမောင်နှမတို့တမန်တရားနဲ့တကယ်အသက်ရှင်တဲ့သူကလေခွင့်မလွတ်နိုင်ဘူးဆိုတာမရှိဘူးတမန်တရားနဲ့တကယ်အသက်ရှင်တဲ့သူကမပေးကမ်းနိုင်ဘူးဆိုတာမရှိဘူးတမန်တရားနဲ့တကယ်အသက်ရှင်တဲ့သူကကျမ်းစာဖတ်ပြင်းတယ်ဆိုတာမရှိဘူးဆုတောင်းဖို့ပြင်းတယ်ဆိုတာမရှိဘူးတမန်တရားနဲ့တကယ်အသက်ရှင်တဲ့သူကဆယ်ဘိုးတို့ပြတ်တယ်ဆိုတာမရှိဘူးဧဝံဂေလိမဟောရဲဘူးဆိုတာမရှိဘူးဒီနေ့ကျွန်တော်တို့ဧဝံဂေလိလည်းမဟောရဲနော်ယေရှုအကြောင်းလည်းမပြောရဲနော်ဧဝံဂေလိပြောမယ်ဆိုလို့ရှိရင်တည်မလားဟို तू နော်ဟိုချားမိပဲပြေးဆွဲလိုက်မယ်ဧဝံဂေလိတော့မပြောဘူးဆိုတဲ့ဖွဲ့တွေအများကြီးပဲဘာကြောင့်လဲတမန်တရားမသိဘူးတမန်တရားမသိရင်အများကြီးဆုံးရှုံးတာတမန်တရားမတချို့ဟိုကျွန်တော်ဒီနေ့ဒီစကားပြောပါမယ်တချို့အပြိုလေးတွေเนาะတချို့လူငယ်လေးတွေเนาะသူတို့ဘဝလက်မထပ်ပဲနဲ့သူတို့အတူတူနေကြတယ်လက်မထပ်ပဲနဲ့မာယွင်းကြတယ်လက်မထပ်ပဲနဲ့မာယွင်းပြီးတော့မှငငယ်တော့မိဘကမွေးလာတာကယုံကြည်သူလေးခရစ်ယာန်လေးပြီးမှเนาะမယုံကြည်သူနဲ့အိမ်တောင်ကြဒုက္ခတွေရောက်เนาะငိုဒူးနဲ့မျက်ရည်တုပ်ရအကြီးအကျယ်ငိုကြွေးရဟာပြီးမှဆရာစီလာပြီးတော့ဆရာကြီးတပီးတို့ဆူတောင်းပေးပါဆူတောင်းกันဘာကြောင့်အဲ့လိုဖြစ်ကုန်လဲသလားတမန်တရားမသိဘူးလေအစကတည်းကသူကတမန်တရားမသိဘူးတမန်တရားသိအောင်လို့အမှုတော်ဆောင်တွေကသွန်သင်ရင်လဲခေါင်းပါတယ်ဘယ်ဘက်နာထောင်ညာဘက်နာထွက်လာကျန်းစာဖတ်ကြမယ်လာဘာညာခေါ်လို့ရှိရင်လဲသူ့ရဲ့ဒီပြင်းပြီးတော့မှနေတဲ့အခါမှာတက်ဖြစ်ကျွန်တော်ပြောမယ်လူဟာတယောက်တည်းနေလို့မကောင်းဘူးအဲ့ဒါကအိမ်တော်ပြူလို့ကျွန်တော်ပြောချင်တာမဟုတ်ဘူးဝိညာဉ်ဆရာတွေဝိညာဉ်ခေါင်းဆောင်တွေနဲ့နေသင့်တယ်နော်သောဆိုတာတကောင်နဲ့ရှိလို့မရဘူးတကောင်နဲ့ရှိရင်ဝန်ပလီတွေကကိုက်သွားမှာကြားတွေကဆွဲသွားမှာချင်းသေးတွေကကိုက်သွားမှာအဲ့တော့သောဆိုတာကတကောင်နဲ့ရှိလို့မရဘူးမိသားစုနဲ့ဝိညာဉ်မိသားစုနဲ့ရှိရတယ်ဝိညာဉ်ဆရာအနောက်ကိုလိုက်ရတယ်ကျွန်တော်တို့ယုံကြည်သူတိုင်းမှာဒီကနေ့ကျွန်တော်တို့ယုံကြည်သူတွေကပြဿနာပါလဲဆိုတော့ဝိညာဉ်ခေါင်းဆောင်မရှိဘူးဝိညာဉ်ဆရာလည်းမရှိဘူးတွေးသမျှအကောင်လုံးနော်တွေးသမျှဆရာတွေနောက်လိုက်တချို့ဆရာတွေကနော်ကျွန်တော်ပြဒီကာလမှာလေအပြောကောင်းဖို့ထက်အကောင်းပြောတဲ့ဆရာနောက်ကိုလိုက်ဖို့လိုတယ်
တချို့ဆရာတွေအပြောတအားကောင်းတာနော်အပြောအရင်ကောင်းတာဒါပေမဲ့ဩဝါဒတွေကမှားနေတာအခုဆိုလို့ရှိရင်ကျွန်တော်တို့နော်တမန်တရားမသိရင်ဆုံးရှုံးမယ်သလားဘာလဲဆိုတော့အနန္တတကုရှင်ရဲ့အသင်းတော်ဆိုတာကတော်တော်မားရွေးနဲ့အဖွဲ့ဖြစ်ပါတယ်မသိတဲ့လူတွေကဟာတော့သူတို့ကနော်ပုံလေးတွေလဲကောင်းကောင်းမွန်မွန်လှုပ်ဟာအတန်လေးတွေနဲ့လှုပ် Messenger တွေမှာဆိုရေးလက်ခေါ်တာအခုဆိုလို့ရှိရင်နော်မြန်မာနာမည်တွေတော့ချင်းနာမည်လေးတွေမြန်မာနာမည်လေးတွေဖြစ်ကုန်တာအမဲနော်ကျင်နူးတို့သူစာတို့နော်အများကြီးပဲအဲ့ဒါအနန္တတကုရှင်ဖွဲ့တအားမားတဲ့ဖွဲ့ယေရှုကတရုတ်ပြည်မှာမွေးနေပြီတရုတ်မှာတဲ့ယေရှုကရောက်နေပြီအဲ့ဒါမားနေအဲ့ဒါတကယ်မားရွေးနဲ့ဩဝါဒအဖွဲ့ကျွန်တော်တို့ကတမန်တရားမသိရင်လေယေရှုလို့ပြောလိုက်တာနဲ့ဟာလေလုယာဖြစ်ချင်နေကြယေရှုလို့ပြောလိုက်တာနဲ့အာမင်ထူးချင်နေကြတာဘာလို့အဲ့လိုမားကုန်တာလဲဝိညာဉ်ဆရာမရှိဘူးဝိညာဉ်ကောင်းဆောင်မရှိဘူးဘာလို့မရှိတာလဲသူတို့ဇာတိကိုပဲဦးစားပေးတာလေအမြဲတမ်းစိမ်မဲခံချင်တာနော်ညီကိုမောင်နှမတို့ဒီကနေ့ comfort zone တွေကထွက်ပါတက်တောင်းတက်တာဖြစ်တဲ့အခြေအနေတွေကနေထွက်ပါတမန်တရားကိုသိဖို့အတွက်အချိန်ပေးရမယ်တမန်တရားကိုသိဖို့အတွက်အဖို့ခပေးရမယ်တမန်တရားကိုသိဖို့အတွက်နော်တင်ပေးဆက်ဖို့လိုတယ်တင်စွန့်လွတ်တင်တာရှင်စွန့်လွတ်ပါနော်အဲ့ကြောင့်မားရင်းတော့ဩဝါဒအဖွဲ့တွေအများကြီးရှိနေတာနော်နာတကိုရှင်ဖွဲ့တွေလည်းမားတယ်တချို့တွေဆိုလို့ရှိရင်လည်းနော်သိရမလားယေရှုနဲ့တစ်ခေါက်ဆိုလို့ရှိရင်ယေရှုနဲ့ခရစ်တော်နဲ့ခွဲတဲ့အဖွဲ့ရရှိသေးတယ်နော်ယေရှုခရစ်တော်ယေရှုကိုယုံရင်ငရဲကမလွတ်ဘူးတဲ့ခရစ်တော်ကိုယုံမှငရဲကလွတ်မယ်တဲ့နော်အဲ့ဒါတွေကတကယ်အမားတွေညီကိုမောင်တို့မတို့ယေရှုခရစ်တော်ဆိုတာခွဲလို့မရဘူးယေရှုခရစ်တော်အတူတူပဲနော်ယေရှုလည်းခရစ်တော်ပဲခရစ်တော်လည်းယေရှုပဲတောက်ယေရှုကိုယုံရင်ငရဲကမလွတ်ဘူးခရစ်တော်ကိုယုံမှလွတ်မယ်ဆိုအဲ့ဒါတွေကိုနားယောင်ပြီးရင်တမန်တရားမသိဆုံးရှုံးကုန်ရောကျွန်တော်တို့နိုင်ငံသားမှာဆိုလို့ရှိရင်ယေရှုအတူတွေအများကြီးထွက်တာလူတယောက်ဆိုလို့ရှိရင်နော်ကန်နဲ့ရေကန်နဲ့ဆင်းသွားတာရဲတွေကလိုက်ဖမ်းတာတော့ဘာပြောမဖမ်းနဲ့တဲ့ငါယေရှုဖြစ်တယ်တဲ့ငါမဖမ်းနဲ့ငါမတားနဲ့ငါယေရှုဖြစ်တယ်ငါအေးစီဟာအများကြီးပဲတမန်တရားမသိဘာဖြစ်မလဲဆုံးရှုံးမယ်ကျွန်တော်ဒီနေ့ပြောချင်တာအဲ့ခေါင်းစဉ်မဟုတ်သလားကျွန်တော်နှုတ်ရှာပါးစပ်နဲ့ပတ်သက်ပြီးပြောချင်တာဘယ်လိုတမန်တရားပဲရောက်သွားလဲမသိဘူးဝိညာဉ်တော်ဥဆောင်တဲ့အတိုင်းသွားရအောင်နော်ဝိညာဉ်တော်ခေါ်တဲ့အတိုင်းသွားရအောင်နော်ဒါကြောင့်တမန်တရားဝဲပါဘာလို့ခိုင်းတာလဲဝဲဆိုတာဘာလို့ခိုင်းတာလဲအဖို့အခါပေးခိုင်းတာနော်အချိန်ပေးခိုင်းတာတမန်တရားနဲ့လဲခိုင်းတာနော်တမန်တရားကိုမရောင်းနဲ့ဆိုတာဘာလဲဆိုရင်တမန်တရားအတွက်တနည်းအားဖြင့်ကျွန်တော်ပြောချင်တာဥပမာဒီနေ့ကတော့ဘုရားကျောင်းပိတ်နေလို့ထားပါတော့เนาะဘုရားကျောင်းပိတ်နေလို့ဘုရားကျောင်းနေမဖွင့်လို့ကျွန်တော်ဘုရားကျောင်းတက်လို့အဆင်မပြေဘူးဒီကာလမှာတချို့တွေဘုရားကျောင်းရောက်မှဘုရားကိုကိုးကွယ်လို့ရတယ်လို့ထင်တဲ့သူတွေဒီကာလမှာတိုင်ပတ်တာပဲเนาะဘုရားကျောင်းရောက်မှဘုရားကိုကိုးကွယ်လို့ရတာမဟုတ်ဘူးဘယ်နေရာမှာမဆိုသင်ဘုရားကိုကိုးကွယ်လို့ရတယ်ဟာလေလုယာအဲ့တော့တချို့တစ်ခါကျွန်တော်ဘုရားကျောင်းဖွင့်သွားဆိုလို့ရှိရင်ဒီနေ့တနင်္ဂနွေနေ့ဘုရားကျောင်းတက်ရမယ်ဆိုတာသိတယ်ဒါပေမဲ့ပြဿနာအဲ့ဒီတနင်္ဂနွေနေ့ရောက်မှတစ်ဖက်မှာအလောက်ကလည်းเนาะမျိုးမြက်ရမယ်ကိစ္စလေးကလည်းရှိနေတာမျိုးမြက်ရမယ်ကိစ္စလေးကလည်းဒီတနင်္ဂနွေနေ့ရောက်မှသူကွက်တိလာကြုံနေတာအဲ့ဒီခါမှာရွေးချယ်ရတချို့တွေကဘာလုပ်လိုက်သလားဖះเจ้าအမြဲတမ်းတက်နေရတော့ကွာသိရမလားတပတ်တခါဒီနေ့မတက်ရလဲနောက်ပတ်တက်မယ်ဆိုပြီးတော့မှအဲ့ဒီအဖက်မှာအဲ့ဒီမျိုးမြက်ရမယ်ကိစ္စကို तू ကအချိန်ပေးလိုက်အဲ့ဒါဘာလုပ်လိုက်တာလဲသလားတမန်တရားကိုရောင်းလိုက်တာအဲ့ဒါဆိုလဲပလိုက်တာတခါတလေကျွန်တော်တို့နော်ကိုစီဒီနေ့ငါနော်ဒီချိန်မှာငါဆူတောင်းရမယ်ဒီချိန်မှာငါကျန်းစာဖတ်ရမယ်ဒီချိန်မှာငါနော်ဥစားဖျားနဲ့အချိန်ယူမယ်လို့ဆုံးဖြတ်ထားတယ်ဒါပေမဲ့အဲ့ဒီအချိန်မှာတခြားသိရမလားကိစ္စလေးတစ်ခုကပေါ်လာလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုဖျက်လိုက်ဘာလုပ်လိုက်တာလဲတမန်တရားကိုရောင်းလိုက်တာတခါလေကြားလို့ရှိရင်ဖះကတမန်တရားရောင်းတယ်ဆိုပါလားဖះခင်ကပြောထားတယ်ဖះစကားနားထောင်နော်ဆိုကြပါစို့အနည်းဆက်ဆုံးဆိုလက်မထပ်ပဲအတူတူမနေနဲ့ဒါဖះပြောတမန်တရားလက်မထပ်ပဲအတူတူမနေနဲ့တိကြီးနဲ့ဘာမှမဖြစ်ပါဘူးကွာတခါတည်းပါဆိုပြီးတော့မှမားလိုက်ရအဲ့ဒါဘာလုပ်လိုက်တာလဲတမန်တရားကိုရောင်းလိုက်တာတမန်တရားကိုရောင်းတော့ဘာဖြစ်လဲအကြီးကျယ်ဒုက္ခရောက်ကုန်တမန်တရားကိုရောင်းလိုက်တာကြည့်နော်ဟာလေလုယာညီကိုမောင်တို့အရန်အရေးကြီးတာဖြစ်တယ်เนาะပြီးတဲ့အခါမှာဆိုကြပါစို့တမန်တရားပြောတယ်အရန်မတောင်းနဲ့เนาะဒူမူစီဝမတုံးဆွဲနဲ့เนาะတတူတွေမထိုးနဲ့
တမာတရားသုံးသိနေတမာတရားသုံးသိနေတက်တူမထိုးနဲ့ရမတောင်းနဲ့မွေးဆွေမတုံးဆွဲနဲ့နော်ထီတွေမထိုးနဲ့ချဲတွေနဲ့လုံးတွေမထိုးနဲ့နော်ပြီးတဲ့ခါမှာသိရမလားတမာတရားပြောထားတာအများကြီးရှိတယ်အုံနောက်ကသိကြီးနဲ့အဲ့ဒီအရာတွေကိုတခါတည်းပါဆိုပြီးလှုပ်လိုက်တာဘာလှုပ်လိုက်တယ်လဲသလားတမာတရားကိုရောင်းလိုက်တာဘာလှုပ်လိုက်တယ်အလဲလှုပ်လိုက်တာတန်ဖိုးမထားတော့တာမရှိလဲဖြစ်ပါတယ်ကွာဆိုတဲ့ကိစ္စနဲ့လှုပ်လိုက်တာကျွန်တော်တို့ပစ္စည်းတစ်ခုတွားရောင်းတဲ့ခါမှာဘာလို့ရောင်းလဲသလားမရှိလဲရတယ်ဆိုတာဖြစ်လာလို့ရောင်းလိုက်တာမရှိလို့မရဘူးဆိုတာသိရင်ရောင်းလို့မရဘူးအဲ့တော့ကျွန်တော်တို့ရဲ့အသက်တာမှာဖျားစကားကိုနားမထောင်ပဲအသက်ရှင်တာများလာရင်ဘာတွေပဲနေရာယူလာလဲဆိုတော့ဇာတိတွေပဲနေရာယူလာတယ်အဲ့ဒီဇာတိတွေကများလာရင်ဘယ်သူနေဖို့အိမ်ဖြစ်လာတယ်သလားစာဒန်မနဲ့ခြေကုပ်ယူလို့ရတဲ့အိမ်ဖြစ်လာတာစာဒန်မနဲ့ခြေကုပ်ယူလို့ရတဲ့အိမ်ဖြစ်လာတာဒီနေ့တင့်ကိုတင်ပြန်ဆန်းစစ်စမ်းတင့်ရဲ့နှလုံးသားပလင်မှာဘယ်သူနန်းထိုင်နေလဲဘယ်သူနေရာယူနေလဲစာဒန်လားဖျားသခင်လားကြည့်နော်ဘသူကိုသင်အခွင့်ပေးထားလဲယေရှုကတော့ပြောတယ်ငါဒီတကားရှိမှရက်ခောက်လျက်နေခောက်နေတာယေရှုကခောက်နေတာသင်နှလုံးသားလေးတွေကိုအုတ်ထုတ်လေးချုပ်ပေးပါဆရာတဲ့ဟုတ်ကဲ့အော်နော်ကျွန်တော်သပင်လေးအစီမပြေလို့လေနော်အဲ့ဒါကြောင့်နော်โอเคနော်โอเคချွတ်လိုက်မယ်နော်ချွတ်တော့ပိုကောင်းတယ်နော်ချွတ်တော့ပိုချောတယ်နော်โอเค thank you ယေရှုတင်တယ်ဆိုတော့တကားလေးကျွန်တော်တို့ရဲ့အသက်တာထဲမှာသလားဘယ်ဟောလဲခဏကျွန်တော်ပြောတာသင်နှလုံးသားပလင်မှာဘယ်သူနေရာယူနေလဲကြည့်နော်ဘယ်သူနေရာယူနေလဲယေရှုကတော့တကားခောက်နေတာတောက်အပြင်ကနေပြီးတော့ငါဒီတကားရှိမှရက်ခောက်လျက်နေတယ်ကျွန်တော်တို့ကတော့ကိုတော့ခဏလေးခိုးရကမပြီးသေးဘူးပြီးမှလာဖွင့်ပေးမယ်နော်ကိုတော့ခဏလေးနော်ဒီမှာနော်ဂိမ်းစောက်လို့မပြီးသေးဘူးပြီးမှလာဖွင့်ပေးမယ်ယေရှုကတကားခောက်နေတယ်ညီကိုမောင်နှမတို့သင်ရဲ့ကျွန်တော်တို့ဒီကနေ့လေကျွန်တော်တို့ဒီ COVID-19 ယောဂါပိုးကူးစက်ခံရတဲ့အခါမှာရက်ကွက်ကပရဟိတအဖွဲ့တွေနော်တာဝန်သိတဲ့အဖွဲ့တွေကအိမ်တွေလာပြီးတော့မှခြံတွေလာပြီးတော့မှပိုးသက်ဆေးတွေဖြန်းပေးပါတယ်နော်အဲ့ဒီခါမှာကျွန်တော်တို့ကအဲ့ဒီကိုယ့်ရဲ့အိမ်မှာနော်ပိုးကင်းစင်ဖို့အတွက်ကျွန်တော်တို့ကဘာလုပ်ဖို့လိုတယ်လဲဆိုလို့ရှိရင်ပိုးသက်ဆေးလာဖြန်းတဲ့သူကိုတကားဖွင့်ပေးဖို့လိုတယ်တကားမဖွင့်ပေးရင် तू ကဝင်လာပြီးတော့မှပိုးသက်ဆေးဖြန်းပေးလို့မရဘူးညီကိုမောင်တို့မတို့ထိုးဒီ၎င်းပဲကျွန်တော်တို့ရဲ့အထဲမှာဖယားသခင်ကနေရာယူမသာလင်ဖယားသခင်အလုတ်လုပ်ပေးလို့ရမှာကျွန်တော်တို့ကဖယားကိုတော့အလုတ်လုပ်စေချင်တယ်ဒါပေမဲ့နှလုံးသားထဲမှာဖယားကိုအခွင့်မပေးဘူးဖယားကိုတော့အလုတ်လုပ်စေချင်တယ်ဖယားကိုနေရာမပေးဘူးဖယားကိုတော့အလုတ်လုပ်စေချင်တယ်ဖယားသခင်လောက်ခွင့်မပေးဘူးကိုယ့်ဟာကိုလုပ်နေတာတချို့ကျွန်တော်တို့ပြဿနာယုံကြည်သူတွေပြဿနာဘာလဲသလားဝင်လေးပင်ပန်းနေတဲ့သူတွေပေါင်းသူပေါင်းတော့ငါစီတို့လာပါငါပြမလားဘုရားခင်ပြောတဲ့ခါမှာကျွန်တော်တို့ပြဿနာတွေယူလာပါတယ်ဘုရားစီယူလာပါတယ်ပြဿနာတွေယူလာကိုတော့ကျမရဲ့ဒီအိမ်တော်ကြီးပြဿနာလေးကိုတော့ဖြေရှင်းပေးပါဆုတောင်းတယ်ဘုရားစီယူလာတယ်ဒါမချသေးဘူးယူလာတယ်ပြီးတဲ့ခါမှာပြမလားစီးပွားရေးစင်မပြေကိုတော့ကျမရဲ့စီးပွားရေးလုပ်ပါနော်အလုပ်မရှိသေးဘူးကိုတော့ကျမအလုပ်ရဖို့ပြင်ဆင်ပြဿနာတွေတော့ယူလာတယ်ဒါပေမဲ့စုတောင်းပြီးဘာလုပ်လဲသလားအဲ့ဒီပြဿနာထုတ်ကြီးတွေပိုက်ပြီးပြန်ထွက်သွားတယ်မဟုတ်ဘူးလေကျွန်တော်တို့ပြဿနာကိုဖျားကိုသင်ယုံနေဆိုရင်ဖျားစီမှာချထားရမယ်သင်လေးလံနေသေးတယ်ဆိုရင်အဲ့ဒီပြဿနာအဲ့ဒီဝင်တော့ဝင်ဖို့ကိုသင်မချသေးလို့လေးလံနေတာသင်ဖျားရှိမှမချသေးဘူးဖျားကိုသင်မပေးသေးဘူးသင်မဲဖြည့်ရှင်းနေတာဒီကနေ့မဟုတ်ဘူးဖျားကိုလှုပ်ခွင့်ပေးလိုက်ပါဟာလေလုယာဖျားကိုလှုပ်ခွင့်ပေးလိုက်ပါဖျားကိုဖြည့်ရှင်းခွင့်ပေးပါဖျားသခင်လှုပ်ရင်ကျွန်တော်တို့လှုပ်တာထက်အလုံးပိုအဆင်ပြေတယ်ဖျားသခင်သူ့အချိန်တန်ရင်လှပဆိုအလုံးလှုပ်တဲ့ဖျားဖြစ်ပါတယ်ဒါကြောင့်နော်ငါဘွားရတော့သွားပါပြီနော်ငါဘွားရတော့မျောလင့်ချက်တွေပျောက်ပါပြီဆိုပြီးတော့မှစိတ်တက်ကြမနေနဲ့ညီကိုမောင်တို့မတို့ဖျားစကားနားထောင်ဖျားကိုလှုပ်ခွင့်ပေးဖျားနဲ့အချိန်ယူဖျားနဲ့အသက်ရှင်အားလုံးโอเคဆိုပြေသွားမယ်ဟာလေလုယာဒါလေးကိုကျွန်တော်ပြောချင်ပါတယ်ဟာလေလုယာဒါကြောင့်ဘဝမှာညီကိုမောင်တို့မတို့အရေးကြီးဆုံးကဘာလဲကျွန်တော်တို့တမာတရားနဲ့အသက်ရှင်တတ်ဖို့အရင်အရေးကြီးတာဖြစ်ပါတယ်တမာတရားလူတွေကိုလွတ်မြောက်စေနိုင်တာဘာလဲတမာတရားဒါကြောင့်ညီကိုမောင်တို့မတို့အခုဒီနှုတ်ကပတ်တော်ကြားနေတဲ့သူတွေတင်တမာတရားနဲ့အသက်မရှင်ဘူးကိုယ်စိတ်ကြိုက်တယ်လို့အသက်ရှင်နေတဲ့ဆိုရင်ဒီနေ့နောင်တရဖို့အကောင်းဆုံးအချိန်ပဲအခုနောင်တရနော်ဖះမကြိုက်တာတွေအခုလုံနေသေးတယ်ဆိုရင်အခုနောင်တရနော်အခုနောင်တရလက်မထပ်ပဲအတူတူနေတဲ့သူတွေအခုနောင်တရ
နော်ဖះမကြိုက်ဒါတိကြီးနဲ့နော်ဒုစရိုက်လုံနေတဲ့သူတွေအခုနောင်တရပြီးဖះစီပြန်လက်ကျွန်တော်ပြောမယ်မနေ့ကကျွန်တော်လာမိတယ်ဆရာအပြစ်ကြီးတာသေးတာကျွန်တော်လာပြောတယ်ကျွန်တော်ပြောမယ်အပြစ်ဆိုတဲ့အရာကလေကြီးတာသေးတာမရှိအပြစ်ကအပြစ်ပဲတတ်စားလဲချက်သွန်းနှစ်တက်စားလဲချက်သွန်းမယ်အဲ့တော့ဒါပေမဲ့တစ်ဖက်ကနေနားလည်ရမယ့်အရာတစ်ခုကလေဖယားသခင်ခွင့်မလွတ်နိုင်တဲ့အပြစ်ဆိုတာမရှိပြန်ပြောမယ်တေချာနားထောင်ဖယားသခင်ခွင့်မလွတ်နိုင်တဲ့အပြစ်ဆိုတာမရှိပါဘူးကျွန်တော်တို့ကိုးကွယ်တဲ့ဖယားဟာသိချစ်ဖို့ကောင်းတဲ့ဖယားဖြစ်ပါတယ်ကျွန်တော်တို့ကိုးကွယ်တဲ့ဖယားဟာခွင့်လွတ်ခြင်းအရှင်ဖြစ်ပါတယ်သူခွင့်မလွတ်နိုင်တဲ့အရာမရှိဘူးအရေးကြီးတာတခုကမှန်မှန်သိရင်စမလုံးနဲ့တော့ပြန်လက်အဖေးစီပြန်လက်ဖယားသခင်စီပြန်လက်ဒီနေ့ဖယားသခင်ကသင်ပြဘယ်အချိန်သင်ပြန်လဲလာမလဲဆိုတာကိုပဲစောင့်နေတာဖြစ်တယ်ဘယ်အချိန်သင်ပြန်လဲလာမလဲဆိုတာကိုပဲဖယားသခင်ကနော်စောင့်မျှော်နေတဲ့ဖယားဖြစ်ပါတယ်ဒါကြောင့်ဖယားသခင်ခွင့်မလွတ်နိုင်တဲ့အပြစ်ဆိုတာမရှိဘူးနောင်တရမှားမှန်းသိရင်စက်မလုံးနဲ့တော့ပြန်လက်နောင်တနဲ့ဝင်ချတောင်းပန်ပြီးတမန်တရားနဲ့အသက်ရှင်ဘုန်းတော်ထင်ရှားတဲ့အသက်ရှင်အသက်တာနဲ့အသက်ရှင်သင်အတွက်ဖယားသခင်ကြီးသောအမှုတွေလောက်ဖို့ပဲစောင့်နေတာဖြစ်တယ်ဟာလေလုယာဖျားရှင်ဘုန်းကြီးပါစေညီကောင်မောင်တို့ကတော့ဒါကြောင့်ဒီကာလနောင်တရဖို့အကောင်းဆုံးအချိန်ကာလပဲဘာကြောင့်လဲသလားနောင်ဒီကာလတစ်ချက်မှလည်းအမားမခံတဲ့ကာလပြီးရင်ကျွန်တော်တို့ဒီကာလမှာလေဖယားသခင်ကိုကျေးဇူးတင်ဖို့အကောင်းဆုံးကာလဖယားရဲ့ကျေးဇူးတော်တွေကိုမြင်တတ်ဖို့အကောင်းဆုံးကာလဘာကြောင့်လဲဆိုတော့ခေတ်ကာလရတအားကိုအထိတ်မခံရွှေပကံဖြစ်နေတာဒီကာလအထိတ်မခံရွှေပကံနော်အခုဆိုကျွန်တော်တို့အားလုံးသိတဲ့အတိုင်းပါပဲအောက်ဆီဂျင်ရဖို့အရန်ခက်ခဲတဲ့ကာလဖြစ်တယ်လူတွေအောက်ဆီဂျင်ရဖို့တော့ဟာအတန်းစီရတယ်နော်ပတ်စံရှိတာတောင်မှမလွယ်တဲ့ကာလဖြစ်နေတာ哦အဲ့တော့ဒီကာလမှာဖယားကိုလိုတယ်ဆိုတာကျင်းနေပဲဖယားသခင်မရှိလို့မရဘူးဆိုတာတအားထင်ရှားတယ်ဒီကာလမှာဒါကြောင့်နောင်တရပါနော်ဖယားစီပြန်လဲပါဖယားသခင်အတွက်အသက်ရှင်ဖို့ဆုံးဖြတ်ပါဘဝမှာအသက်ရှင်တာတိုးလေးပဲညီကိုမောင်တို့ကတော့အသက်ရှင်တဲ့ကာလကတိုးလေးပဲဒီဘဝအသက်ရှင်တဲ့ကာလတိုးလေးမှာကိုယ့်ရဲ့ကိုပျော်ဖို့နော်ကိုသက်တာဖို့နော်ကိုစိန်ခံဖို့နော်ကိုတဘို့တဲ့အတွက်ကြည့်ပြီးတော့အသက်ရှင်နေတာတွေရက်တန်းကရက်လိုက်ပါတော့ဖယားစကားကိုနားထောင်ပြီးတော့မှဖယားသခင်အလိုတော်ကဘာလဲဖယားသခင်ကငါသက်တာထဲမှာဘာဖြစ်စေချင်တာလဲဖယားသခင်ကငါကိုဘာလုပ်စေချင်တာလဲစတွေးပါစရှာပါဖယားသခင်ရဲ့အမှုတော်မြတ်ထဲမှာသင်တက်နိုင်တဲ့အခန်းကဏ္ဍကနေသင်ဘာလုပ်နိုင်လဲသင်လုပ်နိုင်တဲ့အရာနဲ့ဖယားရဲ့အမှုတော်မြတ်ထဲမှာအစေခံဖို့စပြီးတော့ဆုံးဖြတ်ပါတော့ဟာလေလုယာစဆုံးဖြတ်တော့နော်အမှုတော်မြတ်အတွက်အသက်ရှင်ဖို့စတင်ပြင်ဆင်တော့ဧဝံဂေလိပြောဖို့ပြင်ဆင်တော့သင်ဘာလုပ်နိုင်လဲသင်တရားဟောနိုင်လားစဟောတော့ဟောပါနော်ဧဝံဂေလိဟောနိုင်လားဟောတော့ဆုတောင်းနိုင်လားဆုတောင်းတော့နော်ဟာလေလုယာငွေကြေးအပြင်သင်ဖခင်ရဲ့နိုင်ငံတော်ထဲမှာပါဝင်နိုင်လားပါဝင်တော့နော်ဒီကာလမှာတင်းမှာရှိတဲ့ငွေကြေးတွေပိုင်ဆိုင်မှုတွေအားလုံးကလေဒီကာလမှာသုံးဖို့အကောင်းဆုံးအချိန်ပဲနော်တိမ်ထားမနေနဲ့တော့ဘယ်မကြံတော့နော်ဖခင်နိုင်ငံတော်အတွက်သုံးအငယ်ဆုံးသောသူတွေအတွက်သုံးနော်အခုဆိုအောက်ဆီဂျင်ဘူးတွေလိုနေတဲ့လူတွေအများကြီးသုံးလှူဟာလေလုယာလှူတော့သုံးတော့နော်ပတ်စံတွေရှာလာတာဘာလို့ဖို့လဲဒါတွေအတွက်မသုံးရင်ဘယ်မှာသုံးပါလဲနော်ဘဝမှာဂုဏ်ယူစရာအကောင်းဆုံးအရာကဘာလဲသလားဖခင်ရဲ့နိုင်ငံတော်အတွက်အစေခံခွင့်ရတာကဂုဏ်ယူစရာအကောင်းဆုံးပဲဘဝမှာဂုဏ်ယူစရာအကောင်းဆုံးအလုပ်ကဖခင်နိုင်ငံတော်အတွက်အစေခံခွင့်ရတာပဲဖခင်မှုတော်မြတ်ထဲမှာတတောင်းတနေရကနေပါဝင်ခွင့်ရတာပဲဘဝမှာဂုဏ်ယူစရာအကောင်းဆုံးကဘာလဲဆိုလို့ရှိရင်ကိုယ်မှာရှိတဲ့ဖခင်ပေးထားတဲ့ကောင်းကြီးမင်္ဂလာတွေကိုပြန်စည်းစင်းခွင့်ရတာပဲကျွန်တော်ပြောမယ်ပေးတဲ့သူနဲ့ယူတဲ့သူမှာလေတကယ်ဝမ်းမြောက်ခြင်းခံစားရတဲ့သူကယူတဲ့သူမဟုတ်ဘူးပေးတဲ့သူဖြစ်တယ်ပေးတဲ့သူကျွန်တော်ပြောမယ်ဖယားသခင်ကသင်ကိုကောင်းကြီးမင်္ဂလာပေးတာကဆက်ပြီးစီးစင်းစေခြင်းလို့ပေးတာသင်ရဲ့အထဲမှာပဲပိုက်ပြီးတော့တင်ချပြီးတော့မှဘယ်ကိုမှမစီးစင်းမဲနဲ့ပိုက်ထားဖို့မဟုတ်ဘူးမနှက်ပြန်သင်သွားရင်သင်ခုပိုင်ရတယ်ဘာသုံးမရတော့အဲ့တော့ဒီကာလမှာလေ
လူအပ်နေတဲ့သူတွေအများကြီးရှိတယ်အများကြီးရှိတယ်သင်တို့ပတ်စံတစ်ထောင်ကဘာမှမဟုတ်ပေမဲ့ထမင်းမစားရသေးတဲ့သူအတွက်ကတော့မိုးလောက်ကြီးတန်ဖိုးရှိပါတယ်အမှုမဲ့လုံးဝမနေနဲ့တော့ဘာလုပ်နိုင်လဲလောက်တော့ဖျားသခင်ကိုအကျွေးတင်နေတဲ့သူတွေအမြန်ဆက်တော့တချို့ဖျားသခင်ကိုအကျွေးတင်နေတာအများကြီးရှိတယ်ဟုတ်တယ်နော်ရိုးသားဝန်ခံကိုတော့သမီးဒီနှစ်တော့ကျန်းစာအစကနေအဆုံးထိသမီးပြီးအောင်ဖတ်မယ်ကိုတော့ဆုံးဖြတ်တယ်တလနဲ့တင်ကဘာဦးကျဲနဲ့တင်ရက်သွားတယ်အကျွေးတွေတင်နေတာဟုတ်တယ်နော်ကဘာဦးကျဲနဲ့တင်ရက်သွားတယ်တချို့ကြတော့လည်းဆုံးဖြတ်တယ်ကိုတော့ဒီကျွန်တော်လုံးဝဒူးစရိုက်ပြန်မလုပ်တော့ဘူးဂရိတွေပေးတာနော်ကျွန်တော်ဖျားတော့ပဲအသက်ရှင်တော့မယ်နည်းနည်းလေးခက်ခဲလာပြီဆိုလို့ရှိရင်တော်ပါပြီကွာဆိုပြီးတော့မှပြန်နောက်ပြန်ဆုတ်သွားတယ်နောက်ပြန်လှည့်သွားတယ်အကျွေးတွေတင်နေတာတချို့ကဆုတောင်းတယ်ကိုတော့ကျွန်တော်အလုပ်ပေးပါကိုတော့ကျွန်တော်အလုပ်ပေးပါကျွန်တော်ကိုတော့ပတ်စံပေးပါကျွန်တော်ဒါကိုတော့စီးပွားရေးကိုအောင်မြင်စေပါစီးပွားရေးအောင်မြင်ပြီဆိုကျွန်တော်ဘာလုပ်မယ်ဖျားနိုင်ငံတော်တော့ကျွန်တော်ဘလောက်ပါဦးမယ်အလုပ်ကိုအဆင်ပြေစေပါကိုတော့ကျွန်တော်10ဖို့တစ်ဖို့မပြတ်ထဲ့မယ်အစင်လဲပြေလာရောပျောက်သွားတာအကျွေးတွေတင်တာတချို့ကျတော့10ဖို့တစ်ဖို့အကျွေးတွေတအားတင်တဲ့ဖွဲ့တွေရှိတယ်နော်တေချာဖယ်တာပတ်စံလည်းမရှိရောအဲ့10ဖို့တစ်ဖို့မစုနဲ့စကားလမ်းကြုံကျွန်တော်ပြောမယ်နော်10ဖို့တစ်ဖို့ဆိုတာစုရတဲ့အဟာမဟုတ်ဘူးတချို့တွေက10ဖို့တစ်ဖို့ကအရင်စုတာစုနော်1000လောက်ဆိုဘာမှမဖြစ်သေးဘူး1000လောက်ဆိုဘာမှမဖြစ်နဲ့3သိန်းလောက်ဆိုဘာမှမဖြစ်သေးဘူး10သိန်းလောက်ကျတော့နည်းနည်းမျက်စောင်းထိုးလာကို့မှာပတ်စံလည်းမရှိတော့ဟိုမှာအိမ်ကလည်းပတ်စံလမ်းတောင်းနေတော့ကိုတော့နောက်တစ်ခေါက်မှနော်ကိုတော့ဒီချိန်နောက်ခွန်းနောက်တစ်ခါပေါင်းပေးမယ်အကျွေးတွေဖျားစီမှာအကျွေးတွေတင်ဘယ်တော့များနေပြီကောင်းကင်နိုင်ငံရောက်ဖျားခင်တည်အကျွေးမဆက်နိုင်မနေပဲနော်အဲ့တော့ဆက်တော့ဟာလေလုယာအဲ့တော့ဖျားသခင်ကိုဂတိတွေပြက်ပြီးတော့အသက်ရှင်နေတာတွေရက်တန်းကရက်လိုက်ပါတော့နောင်တနဲ့ဖျားစီပြန်လဲပါတော့နော်ပြန်လဲပါတော့ဖျားမကြိုက်ဘူးဆိုတော့သိမလုံနဲ့တော့ဟာလေလုယာကျွန်တော်တို့ဒီကာလရနေမြင်ညပြောက်ဖြစ်နေတာနေမြင်ညပြောက်ဘာမှမမောစရာမရှိတော့နော်ဒါကြောင့်ကျွန်တော်တို့ရှင်ယောဟန်ဒုတိယဆောင်ရှင်ယောဟန်ဒုတိယဆောင်မှာရှင်ယောဩဝါဒစာဒုတိယဆောင်အခန်းကြီး1ကျွန်တော်ဖတ်ပြမယ်နော်ခဏလေးရှင်အခန်းကြီး1မရှိဘူးခဏလေးနော် sorry ရှင်ယောဟန်ပထမဆောင်အခန်းကြီး1အခန်းငယ်ဆက်ခွန်မှာရှင်ယောဟန်ပထမဆောင်အခန်းကြီး1အခန်းငယ်ဆက်ခွန်မှာဖတ်ကြည့်အောင်ကျွန်တော်တို့တူတကွကျမ်းစာဖတ်ကြည့်အောင်ခန်းကြီး1ခန်းငယ်ဆက်ခွန်မှာဘာပြောလဲလောကနဲ့လောကီတက်မှတ်ခြင်းဒီရွေ့သွားကွယ်ပြောက်တတ်၏တဲ့ကြည့်နော်ကျမ်းစာပြောတာဖြစ်တယ်ကျွန်တော်ပြောတာမဟုတ်ပါဘူးတမန်ကျမ်းစာပြောတာလောကနဲ့လောကီတက်မှတ်ခြင်းဒီရွေ့သွားကွယ်ပြောက်တတ်၏ရွေ့သွားကွယ်ပြောက်တတ်တယ်လောကနဲ့လောကီတက်မှတ်တာလေအကုန်လုံးကမတည်မြဲဘူးပျောက်ဆုံးတတ်တယ်ရွှေ့သွားကွယ်ပြောက်တတ်တယ်ဖျားသခင်အလိုတော်နဲ့အညီကျင့်တော်သူမူကနေဆထာဝရတည်အဲ့တော့ညီကောင်မောင်နှမတို့ကျွန်တော်တို့လေတော့ခဏတွေ့ပြီးခဏပျောက်ပြီးခဏပျက်စီးသွားမဲ့အရာတွေအတွက်အချိန်မကုန်နဲ့တော့နေဆထာဝရတည်မဲ့အရာကိုပဲစဆွဲလန်းရအောင်နေဆထာဝရတည်မဲ့အရာတွေကိုပဲကျွန်တော်တို့စပြီးတော့မှတော့ရွေးချယ်ရအောင်ဆုံးဖြတ်ရအောင်ဟာလေလုယာရွေးချယ်ရအောင်ဆုံးဖြတ်ရအောင်နော်အဲ့တော့ဘာလဲဖျားသခင်ရဲ့အလိုတော်နဲ့အညီကျင့်တဲ့သူမှန်တယ်ကျွန်တော်တို့ယုံကြည်သူခရစ်ယာန်အသက်တာဆိုတာကကျွန်တော်တို့ကယ်တင်ခြင်းရဖို့အတွက်နော်ကယ်တင်ခြင်းရဖို့အတွက်ကျွန်တော်တို့စူးစမ်းစရာမလိုပါဘူးကျွန်တော်တို့အကျင့်ကောင်းစရာမလိုပါဘူးယေရှုခရစ်တော်လှုပ်ပေးခဲ့တဲ့အရာကိုရိုးရိုးလေးယုံကြည်လက်ခံရင်ကျွန်တော်တို့
အပင်ငရဲကနေလွတ်မြောက်ပြီးတော့မှကောင်းကင်နိုင်ငံကိုဝင်စားခွင့်ရမှာဖြစ်ပါတယ်။သို့တော့နော်လောကမှာအသက်ရှင်တဲ့အခါမှာဘုံတော်ထင်ရှားတဲ့အသက်တာနဲ့အသက်ရှင်နိုင်ဖို့ဆိုရင်ကောင်းကင်နိုင်ငံမှာစုယူခြင်းနဲ့ဆိုရင်နေဆာထာဝရတည်တဲ့အရာအတွက်သင်ရွေးချယ်ဖို့ဆိုရင်တော့အလိုတော်နဲ့အညီကျင့်တတ်ဖို့အရေးကြီးတယ်။ဟာလေလုယာလောကနဲ့လောကီတတ်မှတ်ခြင်းသည်ရွေ့သွားကွယ်ပြောက်တတ်၏မမောစရာဘာမှမရှိတော့ဘာမှမရှိဒီလောကကြီးမှာမမောစရာဘာမှမရှိတာဘာမှမရှိတာအကုန်လုံးကပျောက်ပြတ်တတ်တဲ့အရာတွေကြီးပဲသင်ဒီအရာတွေကိုဆွဲလန်းနေရင်ဒီအရာတွေကပျက်စီးသွားတဲ့အခါမှာသင်မဲနာကျင်ရမယ်ဟေးနှိစ္စထာဝရတည်တဲ့အရာကိုစပြီးဆွဲလန်းကြစို့ဟာလေလုယာနှိစ္စထာဝရတည်တဲ့အရာအတွက်ကျွန်တော်တို့ခြေလန်းလန်းကြစို့နှိစ္စထာဝရတည်တဲ့အရာအတွက်ကျွန်တော်တို့တော့အချိန်ပေးကြစို့နှိစ္စထာဝရတည်တဲ့အရာကိုပဲကျွန်တော်တို့ရွေးချယ်ကြပါစို့လို့ဒီနေ့မှာကျွန်တော်ခွန်အားပေးချင်တယ်ဟာလေလုယာအခန်းငယ်15မှာဗာပြောလေလောကကို၎င်းလောက၌ရှိသောအရာတွေကို၎င်းကြည့်နော်လောကဒီလောကကြီးကို၎င်းလောကမှာရှိသမျှအရာတွေကို၎င်းလောကမှာဘာတွေရှိလဲလောကမှာရှိသမျှအရာတွေအားလုံးကိုတဲ့မချစ်ကြနဲ့နော်လောကကိုချစ်တဲ့သူကတဲ့ခမဲတော်ကိုချစ်ခြင်းမေတ္တာမရှိဒါဘာကိုပြောချင်တာလဲတဲ့လားဖျားစကားနားမထောင်ပဲနဲ့ဖျားသခင်ရဲ့အလိုတော်နဲ့ဆန့်ကျင်ပြီးတော့မှလှုပ်ဆောင်သမျှသူတွေအားလုံးဟာလောကကိုချစ်နေတာဖြစ်တယ်ချစ်နေကြတာချစ်တာတတူထိုးတာဖျားမကြိုက်တထိုးပလိုက်တယ်လောကကိုချစ်တာဖျားသခင်ကိုမချစ်ကျွန်တော်တို့ပါဇက်ကနေခမဲတော်ကိုချစ်တယ်ကိုရောချစ်ကိုရောချစ်မြေကြီးမြခွနဲ့ဒူထောက်ဆက်ကပြီးဖျားကြောင်ပြင်အောင်တလွဲလို့ခက်ဟန်ဆောင်နေတာရက်တန်းကရက်လိုက်တော့ညာနေတာလူကိုညာတာတိတ်ကိစ္စမရှိဘူးဖျားသခင်ကိုညာတာအစိုးဆုံးပဲဘာကြောင့်လဲဆိုတော့ဖျားသခင်အကုန်သိတော့လောကမှာလိန်လို့မရတဲ့လူနှစ်မျိုးရှိတယ်သလားဖျားသခင်နဲ့ကိုလိန်လို့မရဘူးလိန်လို့မရတကယ်လိန်လို့မရပါဘူးကျွန်တော်နော်နှုတ်ရှာပါဇက်နဲ့ပတ်သက်တဲ့အကြောင်းအရာပြောဖို့မပြောဖြစ်တော့โอเคညမှဆက်သွားမယ်เนาะအဲ့ဒီအကြောင်းအရာကိုညမှဆက်ဟောမယ်ဒီနေ့တော့เนาะဒီအကြောင်းအရာကိုပဲဆက်သွားရအောင်ဒါကြောင့်ဒီကာလမှာလေကျွန်တော်တို့ဖခင်ရဲ့နိုင်ငံတော်အတွက်ငါဘယ်အခန်းကဏ္ဍကနေငါပါဝင်ရမလဲအဲ့ဒီအတွက်ပဲကျွန်တော်တို့စပြီးတော့စဉ်းစားဆုံးဖြတ်သင့်တယ်ဖခင်နိုင်ငံတော်အတွက်ငါဘလို့အခန်းကဏ္ဍကနေငါပါဝင်ရမလဲငါဘာတွေလုပ်ရမလဲငါဘာတွေပေးဆက်ရမလဲငါဘလို့နီးလဲနဲ့ငါပါဝင်ရမလဲကျွန်တော်ဆိုလို့ရှိရင်အများကြီးစဉ်းစားတော့ဒီကာလမှာကျွန်တော်လှုပ်လို့ရတဲ့ကျွန်တော်လှုပ်အခုဆိုလို့ရှိရင်เนาะကျွန်တော် live link ကျွန်တော်တရားဟောတယ်ကျွန်တော် WeChat မှာကျွန်တော်ဟောတယ်เนาะပြီးတော့ကျွန်တော် Zoom မှာကျွန်တော်ဟောတယ်ဘုရားသခင်ကကျွန်တော်ဒီနေရာမှာထားတယ်ဒီအတွက်ဘုရားသခင်ကကျွန်တော်ခေါ်ထားတယ်အဲ့တော့အချိန်ရှိသည်ဖြစ်စေအချိန်မရှိသည်ဖြစ်စေစူးစမ်းအားထုတ်အချိန်ရှိသည်ဖြစ်စေအချိန်မရှိသည်ဖြစ်စေစူးစမ်းအားထုတ်တယ်တရားဟောတယ်လူတွေကိုလွတ်မြောက်စေရမယ်လွတ်မြောက်ခြင်းအစီအစဉ်ဒီအစီအစဉ်ကဒီနှုတ်ဘက်တော့ကြာပြီတင်လွတ်မြောက်သွားမယ်ဟာလေလုယာတသက်ခံချက်တွေကျွန်တော်အများကြီးကြားတယ်ဒီအစီအစဉ်ပြီးရင်အနာရောဂါအတွက်သီးသက်ဆုတောင်းပေးမယ့်အစီအစဉ်ရှိပါတယ်အနာရောဂါရှိတဲ့သူတွေဆုတောင်းပေးမယ်မနေ့ညလည်းเนาะအများကြီးအနာရောဂါငြိမ်းကြတယ်ဟာလေလုယာဘုရားရှင်ဘုန်းကြီးပါစေလွတ်မြောက်ကြတယ်အနာရောဂါကနေလွတ်မြောက်ရမယ်စာရမဏေရဲ့ချုံနှောင်ခြင်းတွေကနေသင်လွတ်မြောက်ရမယ်စာရန်သင်ကိုလိန်နေတာစာရန်ရဲ့အလိန်မခံနဲ့စာတန်ပျော်ဖို့အသက်မရှင်နဲ့ကျွန်တော်အများနဲ့ပြောတယ်စာတန်ပျော်ဖို့အသက်မရှင်နဲ့နော်သင်လောကမှာအသက်ရှင်နေတယ်ဆိုတာကတန်ဖိုးရှိတယ်ဘယ်အချိန်သင်လောကတွေကနေထွက်ခွာသွားရမလဲသင်မသိဘူးနော်တင်ဘဝမှာခဏပဲတူတောင်းမဲ့တင်အသက်ရှင်အဲ့ဒီအသက်ရှင်နေတဲ့ကာလမှာစာတန်ဘုံအတွက်အသက်မရှင်နဲ့စာတန်ပျော်ဖို့အသက်မရှင်နဲ့စာတန်ကသင်စုမတောင်းတော့ဆိုစာတန်ပျော်လီပဲဟာသင်ချမ်းသာမဖက်တော့ဘူးဆိုစာတန်ပျော်လီပဲဟာလေလုယာပျော်လီပဲအာသင်ဖျားကြောင့်မတော်လို့စာတန်ပို့ပျော်နော်အာသင်တပြေးပြေးနဲ့ဖျားနဲ့ဆိုင်တဲ့အရာတွေမှာဝေးပြီးတော့ဖျားမကြိုက်တဲ့အရာတွေပဲသင်လုံနေဟာစာတန်အရင်ပျော်တာစာတန်ရဲ့ဘက်တော်သားမလုံနဲ့အခုနောင်တရအခုပြန်လက်ဖျားစီပြန်လက်ဟာလေလုယာဖျားစီပြန်လက်စာရမဏေကချောင်းနေတာ no ဖျားစကားနားထောင်လို့ဆုံးရှုံးသွားတယ်ဆိုတာမရှိဖျားစကားနားထောင်လို့ပြိုလဲသွားတယ်ဆိုတာမရှိဖျားစကားနားထောင်လို့ပို့ဒုက္ခရောက်တယ်ဆိုတာမရှိပါဘူးအခ
က်ခဲကြုံရင်တော့မှအဲ့ဒါကဘုံတော်ထင်ရှားဖို့အတွက်အခက်ခဲပဲဒါကြောင့်စာတန်ပျော်ဖို့အသက်မရှင်နဲ့တော့နောင်တရတော့ဟာလေလုယာကျွန်တော်တို့ကအမြဲတမ်းသိရမယ်ဗျကျွန်တော်တို့ရဲ့ယံသူဘယ်သူလဲဆိုတော့ကျွန်တော်တို့သိရမယ်ကျွန်တော်တို့ယံသူဘယ်သူလဲဆိုတော့ကျွန်တော်သိရမယ်အေဖက်အခန်းကြီး6အခန်းငယ်7မှာအကြောင်းမူကားငါတို့ဒီကျွန်တော်မဖတ်ပြောပြလိုက်တော့နော်ချမ်းစာမလန်တော့အေဖက်အခန်းကြီး6အခန်းငယ်7မှာအကြောင်းမူကားငါတို့ဒီအသွေးအသားရှိသောယံသူတို့နဲ့ဆိုင်ပြိုင်တိုက်လန်ရကြသည်မဟုတ်ကျွန်တော်တို့တိုက်နေတဲ့ယံသူကလူမဟုတ်ဘူးကျွန်တော်ရဲ့ယံသူကအသွေးအသားရှိတဲ့သူမဟုတ်ဘူးကျွန်တော်တို့တိုက်နေတာကမြင်နေရတဲ့သူမဟုတ်ဘူးအသွေးအသားရှိတဲ့သူမဟုတ်ဘူးအထွတ်မြတ်တုံးနဲ့၎င်းအာနာဇတ်တုံးနဲ့၎င်းကြည့်တော့အထွတ်မြတ်အာနာဇတ်လောကီမောင်မိုက်၌ဒီလောကီမောင်မိုက်၌အစိုးတရားပြုတ်လောက်သောမင်းတို့နဲ့၎င်းမိုးကောင်းကင်၌နေသောနတ်ဆိုးတို့နဲ့၎င်းဆိုင်ပြိုင်တိုက်လန်ရကြ၏ကျွန်တော်ရဲ့ယံသူဆိုတာကလူမဟုတ်ဘူးလူကအသိယံသူမဟုတ်ဘူးလူကအသိချစ်ရမယ့်သူလူအသိယံသူမဟုတ်ဘူးဒီကနေ့ကျွန်တော်တို့ကသိရမလားစာတန်စကားတွေနားထောင်ပြီးတော့စာတန်ကားတာသင်မိသားစုထဲမှာမပြိုကွဲအောင်လုပ်နေတာလင်မယားချင်းအစမပြေဖြစ်အောင်လုပ်နေတာစာတန်လုပ်နေတာအိမ်တော်ရေးမှာအစမပြေအောင်မင်းအမျိုးသမီးကိုတစ်မျိုးသွေးထိုးလိုက်တော့အမျိုးသားကိုတစ်မျိုးသွေးထိုးလိုက်တမန်တရားမရှိတဲ့အခါမှာစာတန်ကနေရာယူပြီးတော့ချဲလဲချင်းတို့ချဲလဲလင်မယားတွေကကတောက်ကစားတွေဖြစ်အစမပြေတွေဖြစ်မတောင်းတဲ့တော့မယ်နေကွဲမလားအေးရတယ်ငါလည်းကွဲတယ်ဘာဖြစ်လဲမပေါအောင်ဘယ်တော့မှမပေါအောင်ကွဲပြေကုန်အောင်ဂျားထဲမှာကြံခဲ့တဲ့သားသမီးတွေအမျက်နှာငယ်လေးတွေမတနာဘူးလားခင်ဗျစာတန်လုံနေတာခင်ဗျရဲ့ရန်သူဟာစာတန်အသွေးသားရှိတဲ့သူမဟုတ်ဘူးအသွေးသားရှိတဲ့သူကကျွန်တော်တို့မုန်းရမှာမဟုတ်ဘူးကျွန်တော်တို့ချစ်ရမှာသူ့ရဲ့ဝိညာဉ်အတွက်ချစ်ရမယ်သူ့ကိုဧဝံဂေလိပြောရမယ်အဲ့တော့ကျွန်တော်တို့ကအကြောင်းအရာတစ်စုံတစ်ခုဖြစ်ပြီဆိုသိထားငါတိုက်ရမယ်သူက तू မဟုတ်ဘူး focus လွဲအောင်လုပ်တာစာတန်ကိုကျွန်တော်တို့တိုက်ရမယ်စာတန်ကိုကျွန်တော်တို့မုန်းရမယ်စာတန်ကိုပဲကျွန်တော်တို့ဖျက်ဆီးရမယ်အမုတ်ချေရမယ်စာတန်ကိုအောင်နိုင်တဲ့တခုတည်းသောလက်နက်ကပါတယ်သလားဘုကပတ်တော်တမန်တရားနဲ့အသက်ရှင်နေသူဟာလေလုယာတော်ရုံတမန်တရားနဲ့အသက်ရှင်နေသူတော်မှာစာတန်ကလှည့်ဖျားနိုင်တယ်နော်ယေရှုတော်စာတန်လှည့်ဖျားတာနော်ယေရှုကိုယ်တော်စာတန်ကနှုတ်ကပတ်တော်နဲ့လာလှည့်ဖျားတာနော်ကြည့်နော်ဟာလေလုယာဒါကြောင့်ကျွန်တော်တို့စာတန်ကိုအခွင့်မပေးရဟာလေလုယာစာတန်ကိုအခွင့်မပေးကြစို့နဲ့ဖခင်သခင်ကိုပဲအခွင့်ပေးရဖခင်သခင်ကိုပဲနေရာပေးရအာမင်ဟာလေလုယာဟေးဒီကနေ့ဟာလေလုယာတင်းနှလုံးသားကိုပြင်ဆင်ပါဆုံးဖြတ်ပါအခုဆုံးဖြတ်ပါငါစာတန်ကိုအခွင့်မပေးတော့ဘူးစာတန်ကိုအခွင့်ပေးလို့ငါဆုံးရှုံးခဲ့တာများပြီစာတန်ကိုအခွင့်ပေးခဲ့လို့ငါရတင်ရထိုက်တဲ့ကောင်းကြီးမင်္ဂလာတွေမရပဲဆုံးရှုံးခဲ့တာများပြီစာတန်ကိုအခွင့်ပေးခဲ့လို့ငါအိမ်တော်ရေးတွေပြိုကွဲခဲ့ရတယ်စာတန်ကိုအခွင့်ပေးခဲ့လို့ငါရဲ့စီးပွားရေးဆုံးရှုံးခဲ့ရတယ်စာတန်ကိုအခွင့်ပေးခဲ့လို့နော်တဖြည်းဖြည်းနဲ့ငါဖခင်နဲ့ဝေးလာတယ် no ဒီနေ့တောင်းတရပြီဖခင်စီပြန်လဲမယ်လို့ဆုံးဖြတ်ပါဟာလေလုယာဝါဖခင်ရှင်တယောက်ချင်းစီအသက်တာမှာဒီတမန်တရားနှုတ်ကပတ်တော်ကိုကြားပြီးတော့မှလွတ်မြောက်ဖို့ဖခင်ကောင်းကြီးပေးပါစေကျွန်တော်နဲ့အမှုတော်ဆောင်ဖို့အတွက်ပါတနာတွေကိုဖိတ်ခေါ်ပါတယ်တင်ပါလုပ်ပေးရမလဲဆိုလို့ရှိရင်အခုကျွန်တော်နှုတ်ကပတ်တော် live ကျွန်တော်မနက်10:00 နာရီတစ်ချိန်ည9:00 နာရီတစ်ချိန်ကျွန်တော်ပုံမှန်ဝင်ရပါတယ်တင်ကျွန်တော်နဲ့အတူတူအမှုတော်ဆောင်ခြင်းတဲ့ဆိုဒီ live လေးကို share ပေးပါအဲ့ဒါကတင်အမှုတော်ဆောင်ခြင်းတစ်မျိုးပဲเนาะတင်မဟောဘူးလေเนาะကျွန်တော်ကဟောတယ်เนาะကျွန်တော်ကစိုက်ပြိုးတယ်တင်ကရေလောင်းတယ်เนาะတင်ထပ်ပြီးတော့မှเนาะတခြားလူတွေကြားဖို့တဲ့ထပ် share တာကဒါကတင်ရေလောင်းတာဖြစ်တယ်ကောင်းကင်နိုင်ငံမှာစုယူရင်တင်နဲ့ကျွန်တော်နဲ့အတူတူစုယူရမှာเนาะဒါကြောင့်အခုဒီကာလကလေ
လူတွေကိုလွတ်မြောက်စေဖို့ပဲအရေးကြီးတယ်ဒါကြောင့်လူတွေကိုလွတ်မြောက်စေနိုင်တာတခုတည်းတော့ရပါလဲနှုတ်ကပတ်တော်များကျွန်တော်တို့စေလွတ်ရမယ်နှုတ်ကပတ်တော်လူတိုင်းကြားရမယ်လူတိုင်းကြားရမယ်နှုတ်ကပတ်တော်ကိုများကျွန်တော်တို့စေလွတ်ရမယ်လူတိုင်းကြားရမယ်အဲ့တော့ကျွန်တော်တို့ဟောမယ်ခင်ဗျားတို့ဝိုင်း share ကြနော်ဝိုင်း share ကြကြားလူတွေကြားနှုတ်ကပတ်တော်ကြားလွတ်မြောက်နှုတ်ကပတ်တော်ကြားလွတ်မြောက်နှုတ်ကပတ်တော်ကြားအနာငြိမ်းနှုတ်ကပတ်တော်ကြားလွတ်မြောက်နှုတ်ကပတ်တော်ကြားအိမ်တော်လေးပြန်ပေါင်းနှုတ်ကပတ်တော်ကြားဘုန်းတော်ထင်ရှားတဲ့အတနှုတ်ကပတ်တော်ကြားမူရစီဝါကပြက်နှုတ်ကပတ်တော်ကြားပြန်လိမ့်မာလာဟူးဘလောက်ကောင်းလဲဟာလေလုယာဘလောက်ကောင်းလဲဘလောက်မင်္ဂလာရှိလဲကြည့်နော်ဘလောက်ကောင်းလဲဟာလေလုယာဆက်ပြီးတော့မှအခုကျွန်တော်တို့အခုနော်ပြောမယ်ဆိုရင်တော့ပြောလို့မကုန်ဘူးပြသလားနော်ကျွန်တော်တို့ဖခင်ကောင်းမြတ်ကြောင်းတွေအရင်များတယ်ဖခင်သခင်ကတိတ်ကောင်းမြတ်တယ်Hallelujah. Thank you, Jesus. Hallelujah. ဖျားရှင်ကကျွန်တော်တို့ပုံမှာတိတ်ကောင်းမြတ်တာဖြစ်တယ်အာမင်တိတ်ကောင်းမြတ်တာပဲဖခင်လေဖခင်တိတ်ကောင်းမြတ်တယ်တခုမင်းညကကျွန်တော်အနေငယ်အားပေးခြင်းနဲ့မင်းညဆိုလို့ရှိရင်လည်းနာရီသတင်းတွေကျွန်တော်အများကြီးကြားရပါတယ်ကြားအောင်မယ်ဒီရက်ပိုင်းတွေလည်းကြားအောင်မယ်နော်လူကဒီခန္ဓာသေးခြင်းကိုလူတိုင်းရင်ဆိုင်ရမယ်လူတိုင်းဖြတ်တန်းရမယ်ကျွန်တော်တို့လည်းဖြတ်တန်းရမှာပဲတနေ့လူတိုင်းကသေကိုသေကြရမယ်နော်ဒါပေမဲ့သတင်းကောင်းလေးပြောပြမယ်နော်နော်မနေ့ကဆိုကျွန်တော်ရဲ့မိတ်ဆွေတွေလည်းဆုံးသွားတာကျွန်တော်တွေ့ရတယ်တချို့တွေ COVID-19 ကူးစက်ခြင်းခံနေရတဲ့သူတွေလုံးဝစိတ်တက်မကြပါနဲ့လုံးဝစိတ်တက်မကြနဲ့နော် COVID-19 ခံစားနေရပြီးဖျားနာနေပြီးဆိုရင်ကျွန်တော်ကတော့အသင်ကိုလှုပ်စီခြင်းနဲ့တခုတည်းသောအရာကဘာလဲဆိုလို့ရှိရင် Facebook မှာသတင်းတွေကြည့်နေတာကိုဖျက်ပါသတင်းတွေကြည့်နေတာကိုရက်တန်းကရက်ပါနော်ဘာလို့ရမလဲဆိုလို့ရှိရင်နှုတ်ကပတ်တော်များနားထောင်ပါကျမ်းစာဖတ်နိုင်ရင်ဖတ်ပါမဖတ်နိုင်ရင်တော့တင်းတရားဟောချက်တွေဖွင့်ပါနှုတ်ကပတ်တော်နားထောင်ပါလို့ကျွန်တော်တို့အားပေးခြင်းပြီးနောက်တစ်ချက်ကတည်ဆုံးသွားတဲ့သူတွေအတွက်ကျွန်တော်တို့အားပေးခြင်းနဲ့ကျွန်တော်တို့တမန်ကျမ်းစာပြောတယ်ဗျဖခင်သားသမီးတွေအတွက်ကလေဘာဘယ်အရာကမှဖခင်သားသမီးတွေကိုမရှုံးစေကျွန်တော်ပြောမယ်နော်ဘယ်အရာကမှဖခင်သားသမီးတွေရဲ့အသက်တာမှာဆုံးရှုံးမှုမရှိစေယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတာနဲ့အဲ့ဒီလူကမြတ်နေပြီယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတာနဲ့အဲ့ဒီလူကမြတ်နေပြီအမျက်ရနေပြီထာဝရကာလအတွက်ပြီးနောက်ချက်ကပါလဲဆိုကျွန်တော်တို့ယုံကြည်သူဖခင်သားသမီးတွေဆိုတာကနော်ခန္ဓာသေခြင်းကအဆုံးသတ်မဟုတ်ခန္ဓာသေခြင်းကိုလူတိုင်းကြုံရမယ်ကျွန်တော်လည်းကြုံရမယ်ခန္ဓာသေခြင်းကအဆုံးသတ်မဟုတ်ပြီးရင်ဒီခန္ဓာသေခြင်းအတွက်လည်းအရင်မကြောက်ပါနဲ့အရင်မစိုးရိမ်ပါနဲ့ဘာကြောင့်လဲဆိုတော့ဒါကဖြတ်ကိုဖြတ်ရမယ်အရာလေးမလွဲမသွေကျွန်တော်တို့ရှောင်လွဲလို့မရဒါပေမဲ့ဝမ်းသာစရာနဲ့စိတ်မကောင်းစရာတော့ရှိတယ်အဲ့ဒါကဘာလဲဆိုဝမ်းသာစရာကအသက်ရှင်နေတဲ့ကာလမှာယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်အသက်သခင်ဖြစ်ယုံကြည်လက်ခံထားရင်သူဟာဒီခန္ဓာသေးခြင်းမှာလမ်းမဆုံးဘဲနဲ့ထာဝရကာလကိုဝင်စားခွင့်ရအောင်မှာဖြစ်တယ်ထာဝရကာလမှာဆုံးမှာဒါကြောင့်တမန်ကျမ်းစာပြောတာသေလွန်တော်လဲရှင်မယ်သေသွားတာမဟုတ်သူကအိပ်ပျော်သွားတာသေသွားတယ်လို့သင်ထင်ပေမဲ့သူပြန်ရှင်မှာဘာမှရှင်မလဲထာဝရကာလမှာကြည့်နော်ထာဝရကာလထာဝရကောင်းကင်နိုင်ငံမှာဒါပေမဲ့အသက်ရှင်နေတဲ့ကာလမှာယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်အသက်သခင်ဖြစ်ယုံကြည်လက်ခံထားခြင်းမရှိခဲ့ဘူးအခုချိန်ဒီကယ်တင်ခြင်းစိတ်ချမှုမရှိသေးဘူးဆိုလို့ရှိရင်တော့စိုးရင်စရာရှိတယ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီလောကမှာကကျွန်တော်တို့ကခဏပဲအသက်ရှင်ရတာဟောနော်နှစ်50လား60လား80လား80လားဒီလောက်ပဲကျွန်တော်တို့ထာဝရကာလအထိသွားရမှာကနော်ကျွန်တော်တို့ထာဝရအသက်ရှင်ရမယ့်ကာလကနောင်တမလွန်မှာဖြစ်တယ်ဒါကြောင့်အရေးကြီးဆုံးသောအရာတစ်ခုကအာမခံချက်ရှိထားဖို့လိုတယ်အာမခံချက်ရှိပြီလားမရှိရင်အခုယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်ခေါ်ဖိတ်လက်ခံပါတော့အခုချိန်ဒီကယ်တင်ခြင်းနဲ့ပတ်သက်ပြီးဇဝေဇဝါဖြစ်နေသေးတဲ့သူတွေရှိတယ်ဆိုရင်ကျွန်တော်ဒီနေ့မှာသင်တို့အတွက်ပြောပြချင်တယ်နော်ကျွန်တော်တို့ကယ်တင်ခြင်းဆိုတာကကျွန်တော်တို့ခရစ်ယာန်ဖြစ်လို့ကယ်တင်ခြင်းရတာမဟုတ်ပါဘူးအဖေခရစ်ယာန်မို့လို့အမေခရစ်ယာန်မို့လို့အဖေကသင်းအောင်ဆရာမို့လို့နော်အမေကအမှုတော်ဆောင်မို့လို့ကယ်တင်ခြင်းရတာမဟုတ်ပါဘူးနော်ယေရှုခရစ်တော်ဟာမိမိရဲ့ကယ်တင်ပိုင်ရှင်အသက်သခင်အဖြစ်တကယ်ယုံကြည်စိတ်ချလက်ခံမှသာလျှင်ကယ်တင်ခြင်းစိတ်ချမှုရတာဖြစ်တယ်အဲ့တော့အဲ့လိုတကယ်ယုံကြည်စိတ်ချလက်ခံမှုကလည်းယေရှုခရစ်တော်ကဘာလုပ်ပေးခဲ့တာလဲဆိုတာကိုကောင်းကောင်းနားလည်ဖို့လိုတယ်
ယေရှုခရစ်တော်ဘုရားလှုပ်ပေးခဲ့တဲ့ຢာကိုကောင်းကောင်းသဘောပေါက်ဖို့လိုတယ်ကျွန်တော်အတူချုပ်မဲ့ကျွန်တော်ပြောတော့မယ်နော်အကျယ်တဝင့်ကျွန်တော်မရှင်းပြတော့ဘူးကျွန်တော်တို့ယေရှုခရစ်တော်ဟာနော်လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ခန့်ကကျွန်တော်ရဲ့အဖြစ်ကျွေးတွေအားလုံးကိုသူ့အပေါ်မှာတင်ပြီးတော့မှလက်ဝါးကတိုင်ပေါ်မှာဆက်ခဲ့ပေးပြီးသွားပါပြီလက်ဝါးကတိုင်ပေါ်မှာယေရှုကကျွန်တော်တို့လူသားတွေအားလုံးရဲ့အဖြစ်ကျွေးကိုဆက်သွားတဲ့အခါမှာစကားတစ်ခုပြောခဲ့တယ်အဲ့ဒါကဘာလဲဆိုတော့ tetelestai မြန်မာလိုကအမှုပြီးပြီအမှုပြီးပြီဆိုတာဘာကိုပြောချင်တာလဲဆိုရင်သင်ရဲ့အပြစ်ကြွေးတွေအားလုံးကို तू ဆက်ပေးပြီးသွားပြီလို့ပြောတာသင်ဆက်ရမယ့်အရာသင်ဆက်ပေးချေရမယ့်အရာသင်လုပ်ရမယ့်အရာအားလုံးကို तू လုပ်ပြီးသွားပြီဘယ်လောက်ထိလုပ်ပြီးသွားတာလဲနောက်ထပ်ပြန်လှုပ်เสียမလိုလောက်အောင်ကိုလှုပ်ပေးပြီးသွားပြီယေရှုဆက်ပေးပြီးသွားပြီယေရှုလှုပ်ပေးပြီးသွားပြီယေရှုပေးချေပြီးသွားပြီအမှုပြီးသွားပြီယေရှုဆက်ပြီးပြီဖြစ်တဲ့အတွက်ကြောင့်သင်ထပ်ဆက်เสียမလိုတော့ဘူးယေရှုပေးချေပြီးပြီဖြစ်တဲ့အတွက်ကြောင့်သင်ထပ်ပေးချေเสียမလိုတော့ဘူးကြည့်နော်အပြစ်ရှိရင်ငရဲသွားရမယ်အပြစ်မရှိမှကောင်းကင်နိုင်ငံကိုဝင်စားခွင့်ရမယ်အဲ့တော့အဲ့ဒီအပြစ်အတွက်ယေရှုခရစ်တော်ကဆက်ခဲ့ပေးပြီးပြီဆိုတော့သင်ထပ်ဆက်เสียမလိုတော့ယေရှုကပေးချေလိုက်ပြီဆိုတော့သင်မှာအပြစ်မရှိတော့ဘူးဒါဆိုရင်အဲ့ဒီအရာကိုသင်ယုံကြည်လက်ခံရင်သင်ဟာအပြစ်ရှိရင်ငရဲသွားမယ်အပြစ်မရှိတော့တဲ့အခါမှာကောင်းကင်နိုင်ငံသွားမယ်ယေရှုကဆက်ခဲ့ပေးလိုက်ပြီဆိုတော့သင်မှာအပြစ်မရှိတော့ဘူးအဲ့တော့သင်ဘယ်ကိုသွားရမှာလဲကောင်းကင်နိုင်ငံပေါ့ဒါလေးပဲဒါလေးကိုနားလည်ရပြီနော်ဒါလေးကိုနားလည်ရသွားပါပြီနော်အဲ့ဒါကိုနားလည်သွားတဲ့နေ့အဲ့ဒါကိုသဘောပေါက်သွားတဲ့နေ့ဟာသင်ကယ်တင်ခြင်းစိတ်ချမှုရတဲ့နေ့ပဲဒီနေ့မှသင်နားလည်တယ်ဆိုဒီနေ့သင်ကယ်တင်ခြင်းရတာဒါပဲနော်ဒါကြောင့်အရန်အရေးကြီးတယ်ဖြစ်တယ်ဆိုတာလေးကိုကျွန်တော်ပြောပြချင်ပါဒါကြောင့်ယေရှုခရစ်တော်ဘုရားအဲ့ဒါဆိုတချို့တွေကမေးမယ်ဒါဆိုရင်ဆရာဒီနေ့တော့ကယ်တင်ခြင်းရပြီဟုတ်ပါပြီမနှက်ဖြန်အပြစ်လုပ်မိရင်ရောမေးစရာအကြောင်းရှိတယ်တချို့တွေအမှလဲတာတချို့အမှလဲတာမနှက်ဖြန်အပြစ်လုပ်မိရင်ရောမနှက်ပြန်ဘုရားစကားဘုရားမကြိုက်တဲ့အလုပ်မိရင်ကျွန်တော်ပြောမယ်ယေရှုခရစ်တော်ဘုရားဆက်ပေးခဲ့တဲ့အရာတွေမှာအမှုပြီးပြီဆိုတာကသင်ငယ်ငယ်တုန်းကလုပ်မိခဲ့တဲ့အဖြစ်ပါတယ်အခုလုပ်နေတဲ့အဖြစ်လည်းပါတယ်မနှက်ပြန်မှာလုပ်မိအောင်မဲ့အဖြစ်အတွက်လည်းပါတယ်နောက်အသက်ကြီးလာတဲ့အချိန်မှာလုပ်မိအောင်မဲ့အဖြစ်အတွက်လည်းပါတယ်အားလုံးအတွက်ဆက်ခဲ့ပေးသွားတာကြိုဆက်ပေးပြီးသွားပြီဟုတ်ပြီနော်ဒါကြောင့်ကယ်တင်ခြင်းကမဆုံးရှုံးပါဘူးဟုတ်ပြီနော်ဒါလေးကိုနားလဲစေချင်တယ်ကြိုလှုပ်ပေးသွားတာအားလုံးကိုလှုပ်ပေးသွားတာယေရှုခရစ်တော်ကဘာကြောင့်လဲဆိုတော့လူကအပြစ်နဲ့မကင်းဘူးလေလောကမှာအသက်ရှင်နေတဲ့၍အပြစ်ဆိုတဲ့အရာနဲ့ကျွန်တော်တို့ကတော့ထိတွေ့မိနေအောင်ပါပဲဒါကြောင့်ယေရှုကလာလှုပ်ပေးတာဒါကြောင့်ယေရှုကလာဆက်ပေးတာဒါကိုယုံကြည်ရင်သင်အပင်ငရဲကလွတ်မြောက်ပြီဖြစ်တယ်ဆိုတာလေးကိုကျွန်တော်ပြောပြချင်ပါတယ်ဟုတ်ပြီအချိန်လဲလိနေပြီအဲ့တော့ကျွန်တော်တို့အခုချိန်မှာအနာရောဂါအတွက်ဆုတောင်းပေးပါမယ်အခုချိန်မှာအနာရောဂါအတွက်ဆုတောင်းပေးမယ်နာယောဂခံစားနေရတဲ့သူတွေဒါမှမဟုတ်မိမိရဲ့မိသားစုပြဿနာအိမ်တွင်းပြဿနာရှိတဲ့သူတွေအခုဆူတောင်းခံချက်တင်လို့ရပါပြီဆူတောင်းခံချက်တင်လို့ရပါပြီအဲ့ဒီဆူတောင်းခံချက်တွေအားလုံးကိုကျွန်တော်ဆူတောင်းပေးမှာဖြစ်ပါတယ်ဟာလေလုယာညီကောင်မောင်တို့ယုံကြည်ပါကျွန်တော်တို့ယုံကြည်နာမည်ကိုကယုံကြည်သူဗျာယုံကြည်သူဘာကိုယုံတာလဲယေရှုခရစ်တော်ကိုယုံတာအဲ့ဒါကိုယုံကြည်သူလို့ခေါ်တယ်ယေရှုခရစ်တော်အားဖြင့်တတ်နိုင်တယ်ဆိုတာကိုယုံကြည်တာကိုယုံကြည်သူလို့ခေါ်တယ်ယေရှုခရစ်တော်ကအနာရောဂါကိုငြိမ်းစေနိုင်ပါတယ်ယေရှုခရစ်တော်ကနော်အဖျားတွေကိုလည်းပျောက်စေနိုင်ပါတယ်ကင်ဆာတွေနှလုံးတွေကြောက်ကတ်တွေအသည်းတွေအဆုတ်တွေဘာယောဂါဖြစ်ယေရှုခရစ်တော်ဘုရားကပေးပျောက်စေနိုင်ပါတယ်ပြီးတဲ့အခါမှာယေရှုခရစ်တော်ကသင်ရဲ့အိမ်တော်ရေးပြဿနာစီးပွားရေးပြဿနာမိသားစုပြဿနာ relationship နဲ့သက်ဆိုင်တဲ့ပြဿနာအားလုံးကိုလည်းဖြေရှင်းပေးနိုင်တဲ့ဘုရားဖြစ်ပါတယ် hallelujah အဲ့တော့အခုဆုတောင်းပေးပါမယ်ကဲဟုတ်ပြီကျမနော်ဘာအတွက်ကျွန်တော်ဆုတောင်းပေးရမလဲ comment တွေကျွန်တော်မမြင်သေးပါဘူးခင်ဗျာနော် hallelujah ဒီခါပါရှင်ဘိုရာကစီတီယာရာဟုတ်ကဲ့ဖះကိုတာ၍ကိုးစားတက်ဖို့နဲ့ကျမ်းမာဖို့ပါတဲ့နော်ညမအိတ်နိုင်လားကြာပြီတဲ့ညကောင်းမွန်စွာအိတ်နိုင်ဖို့ဆုတောင်းခြင်းကူညီပါအော်ဟုတ်ကဲ့အဲ့ဒါအတွက်ကျွန်တော်တက်တည်ခံမယ်ခင်ဗျအဲ့ဒီအတွက်အခုလည်းကျွန်တော်ဆုတောင်းပေးမယ်ဘာလို့လဲဆိုတော့လေကျွန်တော်ကလွန်ခဲ့တဲ့တလဝန်းကျင်ခန့်ကကျွန်တော်ညမအိတ်နိုင်တဲ့ပြဿနာတက်တယ်ဗျလုံးဝအိတ်မရအောင်ဘလို့ပဲစူးစားအိတ်မပြော
နော်ညမအိမ်နိုင်တော့တော်တော်ဆိုးတယ်နော်တော်တော်ဆိုးတယ်လုံးဝအိမ်မရကျွန်တော်ဟိုဘက်လဲလိုက်ဒီဘက်လဲလိုက်ဟိုဘက်လဲလိုက်ဒီဘက်လဲလိုက်နဲ့ကျွန်တော်လုံးဝအိမ်မပြောတခါဆိုမနေ့9နာရီလောက်မှအိပ်ပျော်သွားတာဟာမနေ့လေဆိုအေးပြက်ပြီးလူကအားနေတယ်ဒီကာလမှာကိုခန်းကောင်းဖို့လည်းအရေးကြီးတာဟုတ်နော်အဲ့တော့အမကျွန်တော်ဆေးတောက်တယ်ညအိတ်ဆေးတောက်လဲအိမ်မပြောအဲ့တော့ကလေနောက်ဆုံးကျွန်တော်လက်လျှော့ပြီးတော့ကျွန်တော်ဘာလုပ်လဲဆိုဖျားစီမှာကျွန်တော်ဆူတောင်းနေစက်ကတယ်ကိုတော့ကျွန်တော်ဒီအိမ်မပြောတဲ့ဒဏ်ကြီးကိုကျွန်တော်မခံစားခြင်းဘူးဖျားသခင်ကိုတော့တတ်နိုင်တယ်ဆိုတော့ကျွန်တော်ယုံကြည်တယ်အိတ်ချင်းအိတ်ရတော့အခွင့်နိုးရတော့အခွင့်ဆိုတော့ကိုရဲ့လက်တော်ထဲမှာပဲရှိပါတယ်ဖျားသခင်ကိုတော့မဆပါဆိုတော့ကျွန်တော်ရိုးလေးဆူတောင်းစက်ကအတန်တဲ့အခါမှာဂျေဇုတော်ချီဒီခုကျွန်တော်ရေးလေအဲ့လိုကောင်းတာအကောင်းချတာနဲ့အိတ်ပြောပြီအခုဆိုလို့ရှိရင်အိတ်ဖို့အရန်လွယ်သွားတယ်ဆိုတော့ဖျားတတ်နိုင်တယ်ဆိုတော့ကျွန်တော်ပြောချင်တယ်အဲ့တော့အိတ်မပြောတဲ့ညီကိုဆူတောင်းပေးပါမယ်တေချာဘောဘုရားခင်ကတင့်ကိုပျောက်ကင်းစေနိုင်တယ်ဆိုတော့ကိုကျွန်တော်အာမခံပါတယ်ဟာလေလုယာအကိုလက်လေးလံပြီးနောက်ကျောမကြာခဏတက်ပြီးမလန်းမဆန်းနေဖြစ်နေတယ်ဟုတ်ပြီအခုကျမ်းမာဖို့အစဉ်သင့်ပြင်ထားပါအာမင်ဘုရားပျောက်ကင်းစေနိုင်ပါတယ်နော်ကျမ်းမာပြီးစိတ်နှလုံးခိုင်ခန့်ဖို့ယုံကြည်ခြင်းရိုင်နဲ့မသွားစီဘူးဟုတ်ကဲ့ပါဆူတောင်းပေးမယ်ယုံကြည်ခြင်းရိုင်နဲ့မသွားဖို့အဓိကအရေးအကြီးဆုံးသောအရာကဆုလက်တောင်းဖို့လိုတယ်လို့ကိုယ်တိုင်လည်းခြေလန်းလန်းဖို့လိုတယ်ကျမ်းစာများဖတ်ဖို့လိုတယ်ကျမ်းစာဖတ်မပြင်းဖို့လိုတယ်ဒါပဲเนาะဆူတောင်းဖို့မပြင်းဖို့လိုတယ်တင်ပစုံအယိုးကြိုက်နေတယ်ဆရာဆူတောင်းပေးပါကြိုက်တာကြာပြီဟုတ်ကဲ့အခုဆူတောင်းပေးပြီအခုပြောက်မယ်เนาะအကိုမတွေမတည့်ဘူးဟုတ်ကဲ့ဆူတောင်းပေးပါမယ်မောင်နှမတွေစီလုံးချင်တယ်ဟုတ်ကဲ့ယောက်ျားသွေးတိုးနေတယ်ချောင်းဆိုးရင်ကျက်နေတယ်ဟုတ်ကဲ့ဆူတောင်းပေးမယ်အာခီမူရစီဝါဆွဲနေတယ်ဟုတ်ကဲ့ဆူတောင်းပေးမယ်ဘုရားသခင်လွတ်မြောက်စေနိုင်တယ်အာမင်ဆရာကျွန်တော်ခါနာနေတာလေးလကြော်ပါပြီခါနာတာပျောက်ကင်မဟုတ်ကဲ့ဆူတောင်းပေးမယ်ဒီလေးယုံကြည်သူဖြစ်ဖို့เนาะမိသားစုရံဖြစ်တော့เนาะဖြစ်ဖို့ဆေးဆွဲနေတဲ့မောင်လေးရှိတယ်ဟုတ်ကဲ့ဆူတောင်းပေးမယ်စိတ်တမကြပါနဲ့เนาะဘယ်ဘက်နားဥတယ်တဲ့ဆူတောင်းပေးပါဟုတ်ကဲ့ဟုတ်ပြီကဲ game ဆွဲနေတာလွတ်မြောက်ရင်ဆူတောင်းပေးပါဟုတ်ကဲ့ပါဆူတောင်းပေးပါမယ်ဟုတ်နော်အကုန်လုံးဘုရားသခင်ပေးပြောက်စေနိုင်တယ်နော်ဟုတ်ပြီအခုချိန်မှာကျွန်တော်တို့မြန်မာပြည်ကြီးငြိမ်းချမ်းဖို့အဲ့ဒါအမှန်ပဲနော်အခုကျမ်းမာခြင်းတို့အထူးဆူတောင်းပေးမယ့်အစီအစဉ်လုပ်ချင်တယ်အဲ့တော့အခုကျွန်တော်ဘာလုပ်စေချင်တယ်လဲဆိုတော့အနာရောဂါရှိနေတဲ့သူတွေဘုရားသခင်ကတကယ်ပေးပြောက်စေနိုင်တယ်ဆိုတော့ယုံကြည်ပါသင်ရဲ့ယုံကြည်ခြင်းကပဲသင်ရဲ့အနာကိုပြောက်စေမှာဖြစ်ပါတယ်အဲ့တော့အခုချိန်မှာညာဖက်လက်နဲ့သင်ရဲ့အနာရောဂါဖြစ်နေတဲ့အရာပေါ်မှာတင်ထားပါနှလုံးဖြစ်တဲ့သူတွေနှလုံးပေါ်မှာတင်ထားပါခါနာတဲ့သူတွေခါပေါ်မှာတင်ထားပါခေါင်းကိုက်တဲ့သူတွေခေါင်းပေါ်မှာတင်ထားပါနားဥတဲ့သူနားပေါ်လက်တင်ထားပါနော်ဖျားနာတဲ့သူလည်းနော်တင်ထားပါဟာဘုရားသခင်ကပေးပြောက်စေနေအခုကျွန်တော်ဆုတောင်းပေးပါမယ်လို့အတူတကွဆုတောင်းမယ်ဟုတ်ပြီနော်အတူတူဆုတောင်းရအောင်တမီးလေးအခုဖျားနေတယ်အခုပဲပျောက်ကင်းမယ်ဟာလေလုယာတီးတန့်တောင်းခံခြင်းပါတယ်ဟုတ်ကဲ့တီးတန့်ဆုတောင်းခံခြင်းတဲ့သူတွေလည်းကျွန်တော်ဆုတောင်းပေးနေပါတယ်ကျွန်တော်ရဲ့ chat box ကိုလာခဲ့ပါကျွန်တော်ရဲ့ chat box ကိုလာရောက်ပြီးတော့မှဆုတောင်းခံလို့ရပါတယ်ဆိုတာလေးကိုကျွန်တော်ပြောပြချင်ပါတယ်ခင်ဗျာနော်โอเคခဏဆုတောင်းရအောင်ဟာလေလုယာကောင်းမြတ်ဆုံးလင်းတော်မူသောအဖယေရှုတော်ကိုချီးမွမ်းပါတယ်ဒီကနေ့ကိုရောဟာအရာခတ်သိမ်းကိုတက်ဆွမ်းနိုင်တဲ့ဖခင်ဖြစ်တယ်ကိုရောဟာအနာရောဂါကိုငြိမ်းစေနိုင်တဲ့ဖခင်ဖြစ်ပါတယ်အိုးလောက်ဝကတိုင်မှာကိုရောခံခဲ့တဲ့ဒဏ်ရာတန်ချက်တော်အားဖြင့်အခုဆူတောင်းခံတဲ့ကရက်သားသမီးတွေတယောက်ချင်းစီတိုင်းရဲ့အနာရောဂါနှလုံးတွေကြောက်ကတ်တွေခါနာတာတွေနားဥတာတွေဖျားနာခြင်းတွေ COVID-19 တွေပြရှင်ယောဂါရှိသမျှအလုံးစုံအားလုံးယေရှုနာမနဲ့ပျောက်ပြီဆိုတော့ကိုဝန်ခံပါတယ်ဟာလေလုယာယေရှုနာမနဲ့ပျောက်ခြင်းပြီဆိုတော့ကိုကြေညာပါတယ်ကိုရောနမိတ်လက္ခဏာပြုပါအခုပင်လေကိုရောနမိတ်လက္ခဏာပြုစေပါအဖဖေဟာတောင်းခံပါတယ်ကိုရောအခုပင်လေခါနာတဲ့သူတွေပေါ်မှာကိုရရှင်ဘုရားခင်ကအမှုဖြစ်ပြီးတော့မှခါနာခြင်းကိုအခုပင်ပျောက်ကင်းစေပါဖျားနာတဲ့သူတွေကိုလည်းပျောက်ကင်းစေပါနားဥတဲ့သူတွေကိုလည်းကိုရရှင်ဘုရားခင်အခုပင်လေကိုရောပျောက်ကင်းစေပါတတ်တာစေပါကိုရောကိုရဲ့တကိုးကိုရောစစ်လွတ်ပါအိုးဤနာဒီတေနာမဟုတ်ကိုရဲ့ဘုံတော်ထင်ရှားစေမယ့်အနာဖြစ်တယ်ဆိုတော့ကိုဝန်ခံပါတယ်ကိုရောပျောက်ကင်းစေမယ်ဆိုတော့ကိုယုံကြည်ပါတယ်ယေရှုခရစ်တော်ဖခင်နာမနဲ့ဆုတောင်းစက္ကအနံပါ၏အာမင်Hallelujah. Woo. ကဲခဏကဆူတောင်းခံတဲ့သူတွေပြန်စမ်းကြည့်ပါအောင်ခါနာနေတဲ့သူတွေပြန်စမ်းကြည့်ပါနော်ဘာထူးခြားသွားလဲပြန်စမ်းကြည့်ပါနော်နားဥတဲ့သူပြန်ပြီးတော့မှနော်တခုခုပြန်စမ်းကြည့်ပါပြီးတော့နော်ဒူးနာတဲ့သူနော်ပြန်စမ်းကြည့်ပါ Hallelujah. Hallelujah. နော်okayဆိုတော့ပြန်စမ်းကြည့်ပါတေချာပေါက်ပျောက်ကင်းစီမှာဖြစ်တယ်ဆိုတော့လေကျွန်တော်ယုံကြည်ပါတယ်ဟုတ်ပြီနော်တကယ်၍ဘုရားသခင်ကတင့်ကိုကျမ်းမာတဲ့အခွင့်ပေးတယ်တတ်တာပျောက်ကင်းရတဲ့အခွင့်ပေးတယ်ဆိုရင်ကျွန်တော် chat box မှာဖြစ်လာရောက်တက်တည်ခံပေးဖို့ဖိတ်ခေါ်ပါတယ်โอเคရပြီပြီးနောက်ခုကျွန်တော်မျိုးစီဝါဆွဲနေတဲ့ညီကိုမောင်နှမတွေအတွက်ကျွန်တော်အခုဆူတောင်းပေးမယ်အိမ်အောင်ရေးအစင်မပြေတာတွေဆူတောင်းပေးမယ်ပြဿနာဘောင်းဆိုတဲ့ဆူတောင်းပေးမယ်ပြီးတော့မှမြန်မာပြည်အတွက်ပါကျွန်တော်တို့အတူတကွ
ဆုတောင်းရအောင်เนาะမိမိရှိတဲ့နေရာကနေကျွန်တော်နဲ့အတူတူဆုတောင်းဖို့ဖိတ်ခေါ်ပါတယ်โอเคကျွန်တော်အားလုံးဆုတောင်းကြပါစို့ဟာလေလုယာဟာလေလုယာအဖဖခင်ယေရှုတော်ကိုအထူးပဲချီးမွမ်းပါတယ်။အိုးဒီကနေ့မှာဆက်လက်ပြီးတော့မှကရရှင်ဘုရားမူရစေဝါဆွဲချင်းခံနေရတဲ့သူတွေအိုးကရရှင်ဘုရားခင်အိမ်တော်ရဲ့အစင်မပြေတဲ့သူတွေအိုးမိသားစုမှာတကွဲတပြားဖြစ်နေတဲ့သူတွေအားလုံးတော့ယေရှုနာမနဲ့ဆုတောင်းပေးပါတယ်။ကိုရောဟာဘုရားသခင်တကိုးရှင်ဖြစ်တယ်ကိုရောဟာအိုးဘုရားရှင်လူသားရဲ့အဖြေဖြစ်ပါတယ်ကိုရောဟာမဆနိုင်တဲ့ဘုရားဖြစ်ပါတယ်ကိုရောဟာအိုးဘုရားရှင်အလုံးစုံကိုကရရှင်ဘုရားသခင်တတ်တာစီတဲ့ဘုရားဖြစ်ပါတယ်ဒီနေ့မူရစေဝါဆွဲချင်းခံစားနေရတဲ့စာရမဏေရဲ့ဟိုနောက်ရှက်ဖြက်စီးခြင်းကိုခံစားနေရတဲ့ညီငယ်တွေယေရှုနာမနဲ့လွတ်မြောက်ပြီးဖြစ်ကြောင်းကိုဝန်ခံပါတယ်။အော်ဂိမ်းဆွဲနေတာတွေယေရှုနာမနဲ့ပြတ်ပြီးဖြစ်တယ်ဆိုတော့ဝန်ခံပါတယ်အဖဖခင်ဟာလေလုယာဟိုဆွဲလန်းစီတဲ့အရာတွေကိုအားလုံးကိုယေရှုနာမနဲ့ဖြတ်တောက်ပါတယ်။ဟိုသူတို့ရဲ့အထဲမှာအဲ့ဒီရင်းထနေတဲ့အရာတွေအားလုံးမခံစားရစေဘဲနဲ့ဟိုဘုရားရှင်ရဲ့တကိုးတော်အားဖြင့်ပျောက်ကင်းတတ်တာဖို့ရင်တော့ဘုရားကောင်းချီးပေးမဆတော်မူပါအဖဖခင်ဟာလေလုယာမိသားစုမှာတကွဲတပြားဖြစ်ခြင်းတွေမစည်းလုံးခြင်းတွေအားလုံးကိုလည်းယေရှုနာမနဲ့ဖယ်ရှားတယ်။တမန်တရားကိုနေရာယူပြီးတော့တမန်တရားတဲ့အသက်ရှင်တတ်တဲ့အသက်တာတွေဖြစ်ဖို့ရတဲ့ဆုတောင်းပေးပါတယ်အဖကိုတော့ဘုန်းကြီးရဲ့မင်္ဂလာရှိပါစေဟာလေလုယာဆက်လက်ပြီးတော့မြန်မာပြည်အတွက်သားသမီးတို့အတူတကွဆုတောင်းပါတယ်ကိုရောမြန်မာပြည်ကိုကရရှင်ဘုရားကအချီးရှုကြွပါ။အိုးမြန်မာပြည်ကိုအမြန်ဆုံးငြိမ်းချမ်းသာယာဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်စေပါ။အိုးမြန်မာပြည်ကိုကရရှင်ဘုရားအမြန်ဆုံးအိုးကရရှင်ဘုရားသခင်ယောဂဘုရားတွေပျောက်ကင်းပြီးတော့မှအိုးတကယ်ကိုကရရှင်ဘုရားသခင်ဟိုဒီတနဲ့တတောင်းတနဲ့အသက်ရှင်ဖြတ်တန်းရတဲ့ခွင့်ကိုကိုရောပြင်ဆင်ပေးပါယေရှုနာမနဲ့ဆုတောင်းပါတယ်ဖဖခင်ရှင်မြန်မာပြည်ကိုအိုးကရရှင်ဘုရားသခင်ချီးမြှောက်တော်မူပါမြန်မာပြည်မှာကရရှင်ကြီးမားသောနိုးထောင်မှုလိုင်းလုံးတွေကိုဖြစ်စေအောင်မှဖြစ်တော်လာယေရှုတော်ကိုအထူးပဲချီးမွမ်းတယ်ဟာလေလုယာကိုရောသားတို့ကိုအသုံးပြုပါမယ်လူတိုင်းကိုကရရှင်ဘုရားကရှိတဲ့နေရာမှာကိုရောအသုံးပြုပါဖဖခင်အိုး COVID-19 ကိုလည်းမြန်မာပြည်ကနေအမြန်ဆုံးထွက်ခွာသွားဖို့ရတဲ့ကိုရရှင်ဘုရားသခင်ကိုရောမဆတော်မူပါယေရှုနာမနဲ့မောင်းထုတ်ပါCOVID-19 တင်တဲ့မြန်မာပြည်နဲ့လုံးဝမဆိုင်ပါထွက်သွားပါအိုးဘယ်သူမှမရှိတဲ့နေရာကိုထွက်သွားပါမိကြောင့်ဆုတောင်းတယ်ဟာလေလုယာဟိုဆက်လက်ပြီးတော့မှာကိုရရှင်ဘုရားသခင်ဟိုတာသမီတို့ဟိုကရရှင်ဘုရားသခင်မြန်မာပြည်မှာဟိုအောက်ဆီဂျင်အခုဆိုလို့ရှိရင်အောက်ဆီဂျင်ပြက်လက်နေတာတွေခံစားနေရတာရှိတယ်ဘုရားရှင်အောက်ဆီဂျင်တွေလည်းအမြန်ဆုံးရရှိနိုင်ဖို့အတွက်ဘုရားမဆာကောင်းကြီးပေးပါမြန်မာပြည်မှာငိုကြွေးနေရတဲ့သူတွေကိုကိုရနှစ်သိမ့်ပါဝမ်းနေနေတဲ့သူတွေကိုလည်းကိုရနှစ်သိမ့်ပါအဖဖေဟာဟိုခေါ်တော်မူခြင်းခံနေရတဲ့သူတွေအားလုံးရဲ့တတ်တာမှာလည်းကယ်တင်ခြင်းစိတ်ချမှုရှိဖို့ရတဲ့ဘုရားကိုရကောင်းကြီးပေးပါကြံရှိနေတဲ့သူတွေအသက်ရှင်နေတဲ့သူတွေအားလုံးကိုလည်းတတ်တာရတဲ့အခွင့်ကိုရပြင်ဆင်ပေးပါအဖဖေဟာဟိုယေရှုကအဖြေဖြစ်တယ်ဆိုတော့အမြန်ဆုံးသိကြပါစေမြန်မာပြည်ကလုံနေတာယေရှုခရစ်တော်ဖြစ်တယ်ဆိုတော့အမြန်ဆုံးနားလည်ကြပါစေဟိုဖဖခင်ကျေးဇူးတော်အပေါင်းကိုချီးမွမ်းလျက်ယေရှုခရစ်တော်ဖခင်၏နာမနဲ့ဆုတောင်းဆက်ကအနံပါ၏အာမင်ဟာလေလုယာဟာလေလုယာဘုန်းကြီးမင်္ဂလာရှိပါစေဟာလေလုယာကဲအားလုံးကောင်းကြီးခံစားရမယ်လို့ကျွန်တော်ယုံကြည်ပါတယ်လွတ်မြောက်ခြင်းအစီအစဉ်မှာသင်လွတ်မြောက်သွားမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ဆုတောင်းခံချက်ရှိတီးတန်းဆုတောင်းခြင်းတဲ့သူတွေ chat box ကိုလာခဲ့ပါเนาะ chat box ကိုလာခဲ့ပါကဲတင်ချင်းနဲ့ပတ်သက်ပြီးမရှင်းမလင်းစိတ်မချဖြစ်နေတဲ့သူတွေလည်း chat box ကိုလာခဲ့ပါเนาะကဲပြီးဖုန်းဆက်ပြီးဆူတောင်းခံခြင်းနေတဲ့သူတွေကျွန်တော်ဖုန်းနံပါတ်ပေးပါမယ်ကျွန်တော်ဖုန်းနံပါတ်မှတ်ထားပါဖုန်းဆက်ပြီးဆူတောင်းခံလို့ရပါတယ်ကျွန်တော်ဖုန်းနံပါတ်က39936396ဖြစ်ပါတယ်ပြန်ပြောပါမယ်39936396ဖြစ်ပါတယ်နိုင်ငံခြားသူတွေWhatsApp ကနေပြီးတော့မှဆက်သွယ်လို့ရပါတယ်เนาะကျွန်တော် WhatsApp ကနေဆက်သွယ်လို့ရပါတယ်WeChat ကနေလည်းဆက်သွယ်လို့ရပါတယ်เนาะကျွန်တော် WeChat လည်းသုံးပါတယ် WhatsApp ကနေလည်းဆက်သွယ်လို့ရပါတယ်เนาะစုတောင်းခံလို့ရပါတယ်ဆိုတာလေးကိုပြောချင်ပါတယ်တရက်ကိုရေ3လီတာပြည့်အောင်တောက်ကြပါเนาะဒီကာလမှာဉာဏ်ပညာမမဲ့ဖို့လိုတယ်เนาะညီကောင်မောင်နှမတို့ဉာဏ်ပညာမမဲ့ဖို့လိုတယ်ကျွန်တော်ပညာမနဲလို့မရအောင်เนาะအဲ့တော့ဖရာသားသမီးဆိုပြီးတော့မှယောဂမကူးနိုင်ဘူးလို့လည်းမလုပ်ပါနဲ့ကူးနိုင်ပါတယ်เนาะလောကမှာနေနေတာဖြစ်တယ်ကျွန်တော်တို့ကောင်းကင်နိုင်ငံမှာနေနေတာမဟုတ်ပါဘူးเนาะမစင်မချင်းနေတော့ကူးမှာပဲ mass မတက်ရင်တော့ကူးမှာပဲเนาะအဲ့တော့ mass တက်ပါအတက်နိုင်ဆုံးတော့အပြင်မထွက်ပါနဲ့အိမ်မှာပဲနေပါအိမ်မှာနေပြီးနှုတ်ကပတ်တော်များများနားထောင်เนาะအိမ်မှာနေပါကျွန်တော်လည်းတောက်လျှောက်နှုတ်ကပတ်တော်ဝင်ငါနဲ့ကျွန်တော် page မှာနှုတ်ကပတ်တော်တွေလည်းအများကြီးရှိပါတယ်အိမ်မှာနေပါနှုတ်ကပတ်တော်နားထောင်ပါကျမ်းစာဖတ်ပါဖခင်နဲ့အချိန်ယူပါအပြင်ထွက်တာကိုဒီကာလမှာတော့ရှောင်ပါလို့ကျွန်တော်ပြောချင်တယ်เนาะရေတရက်ကို3လီတာပြည့်အောင်တောက်ပါအားရှိတဲ့အစားအစာစားပါเนาะဒီကာလမှာမဖျားသေးတဲ့သူတွေလည်းအားရှိတဲ့အစားအစာများများစားပါပြီးတော့ဖျားနေတဲ့သူတွေ Facebook ဖြတ်ပါเนาะပြီးတော့နောက်အေးဝအောင်အိပ်ပါเนาะ game ဆော့တာတွေကိုဒီကာလမှာတော့အတက်နိုင်ဆုံးရှောင်ပါလို့ကျွန်တော်ပြောချင်ပါတယ် hallelujah ဘုန်းကြီးပါစေအာမင်အာမင်ကျမ်းစာဖတ်ပြင်းတဲ့သူတွေကျွန်တော်နဲ့အတူတူကျမ်းစာဖတ်ခြင်း
လာဖတ်လို့ရပါတယ်ကျွန်တော်တို့ညတိုင်းကျန်းစာဖတ်ပါတယ်ည8နာရီညစဉ်8နာရီမှာ Zoom မှာကျွန်တော်တို့အတူတူကျန်းစာဖတ်ပါတယ်ID ကတော့905839411ခွန်ပြန်ပြောမယ်နော် ID က905839411ခွန်ဖြစ်တယ် password ကတော့ JESUS Jesus เนาะကျွန်တော်တို့ရဲ့ password Jesus ဖြစ်တယ်ကျွန်တော်တို့ရဲ့လျှို့ဝှက်ကုတ်ကတဲ့ယေရှုဖြစ်တယ်เนาะ Jesus ဖြစ်ပါတယ်ကျမ်းစာဖတ်ပြင်းတဲ့တယောက်တည်းဆိုမဖတ်ချင်ဘူးဆိုရင်ကျွန်တော်တို့ ਨੇ အတူတူလာဖတ်လို့ရပါတယ်တကယ်တိတ်မရှင်းဘူးဆိုရင်ကျွန်တော် chat box မှာလာရောက်ပြီးတော့မှ password နဲ့ ID ကို download ရတယ်ဆိုတာလေးပြောပြချင်ပါတယ် hallelujah ဝါဖျားရှင်ဘုန်းကြီးပါစေအာမင်စိတ်တမကြပါနဲ့စိတ်မပြတ်ပါနဲ့တမန်တရားနဲ့အသက်ရှင်ပါအာမင်เนาะဖုန်းနံပါတ်80 496 312ဖြစ်ပါတယ်ရောက်ချင်းစံဖျားကောင်းကြီးပေးပါစေ